အားလုံးပဲမင်္ဂလာပါရှင်။ Listener Heaven Channel မှာကြိုဆိုလိုက်ပါတယ်ရှင်။ကျွန်မကတော့စာဖတ်သူအိမ်ထက်ဖြစ်ပါတယ်ရှင်။ကျွန်မခုဖတ်ပြမှာကတော့ဂျာနယ်ကျော်ဦးချစ်မောင်နှစ်တရာပြည့်အထင်းအမှတ်အထူးတုံးမှာဆရာကျော်ဝင်းရေးသားတဲ့မျိုးစည်းလိုအမည်ရတဲ့အကြောင်းအရာလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်။ကျွန်တော်စာဖတ်တတ်ကာစားအရွယ်6နှစ်ကျော်9နှစ်ထဲရောက်တဲ့နှစ်အဖေကသူအနှစ်နှစ်အလလစူဆောင်းထားသောဂျာနယ်တွေတစ်ထပ်ကြီးကိုထုတ်ပေးပါတယ်စစ်ကြိုခေတ်တိုးတက်ရေးဂျာနယ်မှအစဂျာနယ်ကျော်အလဲစစ်ပီးခေတ်လူထုလင်းယုံနှင့်ပြည်သူဂျာနယ်တို့အထိဖြစ်သည်ပွင့်ပွင့်လင်းလင်းဝန်ခံရရင်အဖေဂျာနယ်တွေကကျွန်တော်ကိုမဖမ်းဆားနိုင်ခဲ့ပါကျွန်တော်ကြိုက်သောရောင်စုံရုပ်ပုံတွေမပါစာရီကလည်းဘာရီရေမသိဟိုလန်သီလန်လှုပ်ရင်ကြာတော့ပြင်းလာတယ်တို့နှစ်တိုင်းစာရွက်များပင်ဝါကျင်စပြုတ်နေပြီဖြစ်သောဂျာနယ်တစ်စောင်ကိုမူဖြက်ခနဲကောက်ကင်ကြည့်မိတယ်ဂျာနယ်ကျော်အဖေမျက်နာချက်ချင်းဝင်းပသွားပြီဂျာနယ်ကျော်အကြောင်းတတိတန်းကြီးပြောပါလေတော့တယ်။ဂျာနယ်ကျော်ဥချစ်မောင်လို့ခေါ်သောအယ်ဒီတာကြီးအကြောင်းလဲပါတယ်။ရွှေလင်းယုံအမိကံထိုပုပ်ကိုကြီးရေးသောသူဝိတ္ထုအကြောင်းလဲပါတယ်။ကျွန်တော်မှာအဖေစကားတွေကိုကြားတစ်ချက်မကြားတစ်ချက်ကျွန်တော်အာယုံကိုသိမ့်ပိုက်ထားသည်ကဂျာနယ်ကျော်မျက်နှာဖုံးမှကျွန်တော်နဲ့တတူရွယ်တူကလေးငယ်တစ်ယောက်ရဲ့ဓာတ်ပုံထိုကလေးငယ်ကသူ့အရွယ်နဲ့ဘလို့မှမအပ်ဆက်လာသောစာအုပ်ကြီးတအုပ်ကိုပဲကြီးမဲကြီးဖတ်နေတယ်။ကျွန်တော်မှာအံ့ဩလို့မဆုံးအားကြသလိုလိုလည်းဖြစ်မိတယ်။အဆိုပါကလေးငယ်မှာနောင်တွင်ဇဗလုံးကိုမျိုးစေ့ဟုပြော၍သူ့ဖခင်ဦးချစ်မောင်ကိုယ်တိုင်ကဒီကောင်ကြီးရင်အယ်ဒီတာဖြစ်မယ်လို့ဝမ်းသာအားရနမိတ်ဖတ်ခဲ့သောမောင်ချစ်ရှင်ဆိုသည်ကိုထိုစဉ်ကကျွန်တော်မသိသို့သောမောင်ချစ်ရှင်တဖြစ်လဲမောင်သိန်းနံကိုမူနောင်သုံးလေးနှစ်ခန့်အကြာတွင်တွေ့ခွင့်မြင်ခွင့်ကြည်ခွင့်ရလိုက်သည်စာမျက်နှာပေါ်တွင်ကားမဟုတ်ရုပ်ရှင်ပိတ်ကားထက်မှဖြစ်သည်နမလက်လျှော့ကျွန်တော်ငငယ်ကရုပ်ရှင်ချဘိုးလို့ဆိုနိုင်လောက်အောင်ညမာကားနိုင်ငံခြားကတကားမှမလွတ်ကားတစ်လေတိုင်းကြည့်ဖြစ်တယ်ကျွန်တော်တို့အိမ်မှာမုံရွာရှိရုပ်ရှင်ယုံသုံးယုံလုံးဤအလဲတွင်ရှိသောကြောင့်လဲဖြစ်ပါလိမ့်မယ်ကျွန်တော်တို့အိမ်အမည်အဝင်းအထွက်ရှိသောရုပ်ရှင်ဝါသနာအိုးအကိုဝမ်းခွဲကြောင့်လဲဖြစ်တယ်တနေ့ထိုအကိုကကျွန်တော်ကိုလာခေါ်တယ်ဟစ်ကောင်လာဘိုင်းစကုပ်သွားမယ်ထိုစဉ်ကရုပ်ရှင်ကိုရုပ်ရှင်လို့မခေါ်ကြပါအဖေတို့အမေတို့လိုလူကြီးတွေကဓာတ်ရှင်လို့ခေါ်တယ်အကိုတို့လိုတက္ကသိုလ်ကျောင်းသားတွေကဘိုင်းစကုပ်လို့ခေါ်တယ်ဘလို့ပဲခေါ်ခေါ်ရုပ်ရှင်ဆိုရင်ကြိုက်ပြီးသားမို့ဘာမှအထူးအထွေမေးမနေပဲအကိုခေါ်ရလိုက်ခဲ့လမ်းကြမှာဘာကားလဲမေးရတယ်နှမလက်လျှော့နေလီတော့မကြားဘူး၍နည်းနည်းတော့အံ့ဩသွားတယ်မင်းသားကဘသူလဲဗျမေးတော့မောင်သိန်းတန်ကျွန်တော်တကားမှမကြားဘူးပိုအံ့ဩသွားတယ်ထိုစဉ်ကအစိုးကျော်ရုပ်ရှင်မင်းသားကြီးတွန်တေးသိန်းတန်မပေါ်သေးယုံနေရောက်တော့မှအကြီးအကျယ်အံ့ဩရတော့တယ်တယုံလုံးကျွန်တော်တို့ညီအကိုအပါအဝင်ဆယ်ယောက်ထက်ပိုမြင့်မထင်အခုဇကားကြီးကစွန်မထင်ပါဘူးဗျာလူလဲမရှိဘူးပြောမိတော့အကိုကခတ်ကြွားကြွားတုံ့ပြန်တယ်လူတွေကအဆင့်အတန်းနေသေးတယ်ကွာဒီဇက်ကားကအဆင့်ရှိတဲ့သူမှကြည်တာတို့လိုပေါ့ကွာဟဲဟဲကျွန်တော်နင်းနေတော့ဘဝင်မြင့်သွားတယ်အဆင့်မြင့်ဇက်ကားဆိုတာကြီးတကယ်ပြတော့မှစိတ်ညစ်ရတော့တယ်နှင်းတွေဝေနေတော့နနက်ခင်းနဲ့ဇက်ကိုဖွင့်တယ်ဘာသမ်းမှမကြားဘာအယုတ်မှမထင်မနေကြည့်တော့မှတရွေ့ရွေ့လှုပ်နေတော့အမဲဆက်လေးတစ်စက်ကိုမြင်ရတယ်အမဲဆက်လေးတဖြည်းဖြည်းကြီးလာရမှ
ပိတ်ကားပြည့်ပေါ်လာတယ်။ထက်ောက်တောင်းကြီးရွက်ထားသောမိန်းမတယောက်ပထမဆုံးအတန်ထွက်လာတယ်။ပဲပြုံးဒါပဲနောက်ထပ်ဘာသမ်းမှမကြားရတော့ဇက်ကားသာဆုံးသွားတယ်။ဘသူကားမှဘာစကားမှမပြောကြတော့မင်းသားမင်းသမီးဘသူဆိုတာကိုပင်တဲတဲကွဲကွဲမသိလိုက်။အကိုကိုမေးယူရတယ်။အကိုကတော့အပြန်လန်းတစ်လျှောက်လုံးနမလက်လျှော့ချီမွန်ခံဖွင့်လာတယ်။ဒီလိုဇက်ကားမျိုးအရင်ကလည်းမပေါ်ဘူး။နောင်လဲပေါ်ဖို့မလွယ်ဘူး။ကြာတော့ကြားပြင်းလာ၍အငေါ်တူးမိတယ်။မနှိပ်ပါဘူးဗျာ။အကိုမင်းသားကဇက်လိုက်ရုပ်ကိုမပေါက်ဘူး။စုပ်ဆွေဆွေနဲ့အကိုကအားရပါရရည်ရင်ပြန်ပြောတယ်။အေးအဲ့ဒီစုပ်ဆွေဆွေမင်းသားဆိုတာမင်းသဘောကျလို့တိမ့်ထားတယ်။ဂျာနေကျော်မျက်နှဖုံးကခလေးလေးမောင်ချစ်ရှင်ပြတိရလာ။ဟာဟာဟာ။သူလိုလူမှသွေးသူ။ကျွန်တော်၉ရက်နှစ်ရောက်တော့ဆရာဗမော်တင်အောင်ရဲ့ဝိတ္ထုများကိုတဆိုင်မှမှဖတ်ဖြစ်နေပါပြီ။အထူးသဖြင့်ဆရာရဲ့မုံတိုင်းထဲကလူဆိုရင်အချိန်ချင်းအထက်ထက်ဖတ်နေဖြစ်တယ်။ဆရာဇက်လိုက်ကိုတင်ဦးမှာသတင်းစာဆရာအယ်ဒီတာဘဝကိုအိမ်မက်မက်နေခဲ့သောကျွန်တော်အတွက်ရိုးမော်တဲ့တယောက်ဖြစ်နေခဲ့တယ်။ထိုစဉ်ခိုက်မှာပင်အကိုဝမ်းခွဲတယောက်ရုပ်ရှင်ဝါသနာဦးအကိုမဟုတ်နိုင်ငံရေးဝါသနာကဲသူအကိုဖြစ်တယ်။မိတ်ဆက်ပေး၍သူ့လိုလူကိုစဖတ်ရတယ်။ဒီစာအုပ်ဖတ်ကြည့်ကွာမင်းအကြိုက်ဗမော်တင်အောင်လေးစားရတဲ့သတင်းစာဆရာကြီးဂျာနေကျော်ဦးချင်မောင်အကြောင်းသူ့ဇနီးဂျာနေကျော်မမလေးကရေးထားတာမင်းကြိုက်မှာသိကြတယ်ဖတ်ကြည့်တော့ကြိုက်ယုံမကဆွဲသွားတယ်ထိုအချိန်မှစ၍ယခုအချိန်ထိအခါအားလျော်စွာပြန်ပြန်ဖတ်ဖြစ်သောမယိုးနိုင်တဲ့ဝိတ္ထုရှိကြီးဖြစ်တယ်ဤသို့ပြန်ဖတ်ဖြစ်တိုင်းတစ်ချိန်နဲ့နှစ်ချိန်အာယုံဖြန့်ကျက်ပုံချင်းမတူပထမဆုံးအချိန်ဖတ်ရစဉ်ကနှလုံးသားလှုပ်ခတ်ခါစားအရွယ်မှုလားမသိကလောင်ရှင်မတ်တင်တင်နှင့်အယ်ဒီတာကိုချစ်မောင်တို့၏အချစ်ဆက်တွင်သာတဝဲဝဲတလေလေရှိနေခဲ့တာကိုဝန်ခံရမယ်။ဘလောင်များဆွဲလန်းခဲ့သနည်းဆိုရင်ပထမဆုံးရေးဘူးသောရီးစားစာကိုမိုင်းဒီယာဆိုသောသိုးဆောင်ဘာသာနှင့်စခဲ့ဘူးတည်း။တက္ကသိုလ်ကျောင်းသားဘဝဖတ်ဖြစ်သောအခါတွင်ကစာရေးဆရာအယ်ဒီတာဦးချင်မောင်ဘဝကိုပိုအာယုံထားမိတယ်။စကားပြေနိုင်ဖို့ဥဩဘာသာရဲ့ဇက်ကြီးဆယ်ဘွဲကိုဖတ်ပါလို့ဆိုတော့ဦးချစ်မောင်ဤအကြံပြုစကားဆိုရင်ယခုထက်တိုင်းတသက်သက်ဆွေးနေတော့တယ်။နောင်ကိုယ်တိုင်နိုင်ငံရေးမိုးသက်မုန်တိုင်းများကြားရောက်သွားသောအခါတွင်မူနိုင်ငံရေးသမားဦးချစ်မောင်ကိုပိုဂရုဓမ္မထားမိတယ်။ကျွန်တော်တို့ခေတ်ကတရားဝင်နိုင်ငံရေးလုပ်ခွင့်မရှိ UG ဆိုပြီး over sky လုပ်နေကြသူတွေကိုမတွေ့ခြင်းအဆုံးဖြစ်နေ၍ဦးချစ်မောင်ရဲ့ကလကနောက်ွယ်မှာနိုင်ငံရေးသမားဘဝကိုလေးစားအားကြမိခြင်းဖြစ်ပါလိမ့်မယ်။ထားတော့ဂျာနေကျော်မမလေးကိုလေသူ့လိုလူနှင့်ပင်ညှိသွားခဲ့ခြင်းဖြစ်တယ်။သူမဤသူမဆိုရင်ထိုစဉ်ကကျွန်တော်ကြည်ညိုလေးစားသောကိုးကွယ်သည့်ဦး၍ပင်ဆိုနိုင်သောနိုင်ငံရေးခေါင်းဆောင်တယောက်အကြောင်းလို့ကြားပူ၍တခုတ်တည်းရှာဖတ်ရသူမဤသွေးဒီကမှတ်မှတ်ထင်ထင်ဖြစ်ခဲ့ရသောဝိတ္ထုတစ်ပုဒ်လို့ဆိုရလိမ့်မယ်။သွေးကိုအကြောင်းပြုပြီးကျွန်တော်တို့တငယ်ချင်းတစ်တိုက်ရံဖြစ်လို့မတက်ငင်းခဲ့ခုံခဲ့ရသောကြောင့်ဖြစ်တယ်။မှတ်မိကြပါလေဦးမယ်။တရုတ်ပြည်ယဉ်ကျေးမှုတော်လန်ရေးဤအဆက်ဆိုလား၊ကရက်ဆိုလားမသိ။ထိုစဉ်ကဆရာအချို့မြမစာပေလောကမှာကြီးလေးကြီးကိုဌာနချုပ်အမြောက်နှင့်ပြစ်ခဲ့ကြ၏။တကုံတာယာဤမေဗမော်တင်အောင်ဤညစ်အေယာဘောဝဲညာတန်းတင်ဤဓာတောင်ပြီးတော့ဂျာနေကျော်မမလေးဤသွေးကျွန်တော်အနေနဲ့မူသွေးမှာကြမ်းကြမ်းရှာရှာတိုးတိုးထောင်ထောင်ကျွေးကြော်တန်စကလုံးတွေမပါသောအမှုပညာမြောက်သည့်ဖတ်စစ်ဆန့်ကျင်ရေးဝိတ္ထုလိုယခုထက်တိုင်ဆွဲနေသည်ရှိစီတော့သားဂျာနေကျော်
တနေ့စပယ်ဖြူအယ်ဒီတာစပွဲတွင်ထိုင်နေစဉ်ကဗျာစရာကိုဇော်နောင်ကမိတ်ဆွေတဦးကိုခေါ်လာတယ်။ကျွန်တော်မှဘာစကားမှမဆိုနိုင်။မိတ်ဆွေတစ်ကိုသတိလက်လို့ငင်းနေမိတယ်။ပိန်ပိန်ရှိရှိ။ကိုင်ကိုင်စပင်တူတူညက်မှန်ထူထူဓာတ်ပုံလေးတွင်မြင်မှုသောဂျာနေကျော်ဥချစ်မောင်အတိုင်းပဲ။ကဗျာစရာကသူနဲ့မိတ်ဆက်ပေးတယ်။ဒါကိုမိုးဟိန်းလေသားဂျာနေကျော်ပေါ့။ကျွန်တော်စာရေးကာစားကစာပေလောကမိတ်ဆွေများကအားမပေးကြပါ။ကြာကြာခံမိကလောင်မဟုတ်ဟုရှေ့တွင်ရောကွယ်ရာတွင်ပါအကဲဖြတ်သုံးသက်ကြ၏။ကျွန်တော်စာရီမှာပြင်းစရာကောင်းဆိုသလိုကိုဤမြဩဘာပေးခံရသောပြင်းစရာစာလေးကြီးတွေကိုကိုမိုးဟင်းကစိတ်ဝင်တစားပြောပြနေ၍ကျွန်တော်မှာအားတက်ရတယ်။စပယ်ဖြူကိုဂုံပြူသောကြပြားလေးတစ်ပုတ်လက်ဆောင်ပေးတော့အားတက်ယုံမြမကပျော်သွားတယ်။ဒီလိုနဲ့စပယ်ဖြူကာလတလျှောက်လုံး2001 2003သူနှစ်မကြာဆုံးဖြစ်တယ်။လက်ဖက်ရည်ဆိုင်ထိုင်ကြတယ်။စကားတွေအများကြီးပြောဖြစ်တယ်။ကျွန်တော်အတွက်မူပျောက်ဆုံးသွားသောဂျာနေကျော်ဥချစ်မောင်၏ဝိညာဉ်။သားဂျာနေကျော်တွင်တွေ့လိုက်ရသလိုရှိတယ်။အကြောင်းတစ်ခုကြောင့်စပယ်ဖြူမှခွာလိုက်ရသောအခါသူနှင့်အတွေ့ကျဲသွားတယ်။လုံးဝမဆုံးဖြစ်သေးတော့မဟုတ်။တနေ့ခစ်ဆန်းအယ်ဒီတာစပွဲသို့သူရောက်လာတယ်။ခရီးရောက်မဆိုင်ဆိုသလိုပင်စာအုပ်ကြီးတအုပ်ထိုးပေးတယ်။ဘာသာပြန်မလားဆိုပြီးအမေရိကန်စင်တာကယူလာတာဗျ။ခမည်းနဲ့ပိုကြိုက်တယ်။ခမည်းဘာသာပြန်ကြည့်လိုက်တော့ပီတာအုပ်ကစာပေါင်းစု There essential drug ကကျွန်တော်ဘာမှတော့ကတိမပေးလက်ခံထားလိုက်တယ်။သူကပြန်ပြစ်အောင်ပြန်တော့လို့အထက်ထက်မှားသွားတယ်။သူ့စာအုပ်ကိုကျွန်တော်ကြိုက်ပါတယ်။ဘာသာပြန်ရှိတဲ့သောစာအုပ်လို့လည်းသဘောရတယ်။သို့တော့ဘာသာမပြန်ပြစ်ဘာရင်မဟုတ်ကျွန်တော်စာတွေကိုတန်ယုံတစ်ခုခုကထုတ်တည်မျိုးမဖြစ်စေခြင်း၍ပင်သူနဲ့တွေ့တိုင်းပြီးပြီလားလို့မေးနေတော့ရာကျွန်တော်မှအားရောအားနာဖြစ်ရတော့တယ်။နောက်တော့သူကိုယ်တိုင်အားနာလို့ပဲလားမသိဘာမှမပြောတော့ပါကိုမိုးဟိန်းနဲ့နောက်ဆုံးစုံဖြစ်ဒီမှာကျွန်တော်အိုင်အိုဝါမသွားမီလေးကဖြစ်တယ်အเจ้าကတီးလို့အမေရိကန်ပြည်တော်စုအိုင်အိုဝါတက္ကသိုလ်ကအင်တာနေရှင်နယ်ရိုက်ဒင်းပရိုဂရမ် IWP တက်ရန်ကျွန်တော်ကိုဖိတ်ကြားခဲ့ရာဖိတ်စာကကျွန်တော်စီမရောက်စာပေလောကထဲမှာပဲတဝဲလေလေအတော်ကြာသွားတယ်ကျွန်တော်လက်ထဲဖိတ်စာရောက်တော့သွားရမယ့်ရက်မှာရက်ပိုင်းသာလိုတော့တယ်မတက်နိုင်ကိုမိုးဟင်းကိုပြေးတွေ့ရတယ်မေးမြန်းစုံစမ်းရတယ်သူကအားတက်သရောကူညီတယ်သူနဲ့ကိုထင်အောင်ကျော်ဤအကူအညီသာမပါရင်ကျွန်တော်ရဲ့အိုင်အိုဝါခရီးစဉ်မှာဘယ်လိုမှအဆင်ပြေနိုင်ပွဲမရှိကိုမိုးဟင်းမှာကျွန်တော်အရင် IWP တက်ခဲ့သူဖြစ်တယ်ကျွန်တော်ပြန်ရောက်တော့သူနဲ့တွေ့ဖို့ကြိုးစားပါသေးတယ်။သူပြင်ဦးလွင်ရောက်နေ၍မတွေ့ဖြစ်။နောက်တော့သူ့သတင်းကိုကြားရတယ်။ကျန်းမာရေးမကောင်း၊ကန်စားလို့သိရရော။ရင်ထဲမှာစို့သွားတယ်။တိတ်မကြလိုက်။သူကွယ်လွန်ပြီလို့သိလိုက်ရတယ်။နောက်ဆုံးအချိန်အထိတေးချင်းတရားကိုတည်တည်ငြိမ်ငြိမ်ရင်ဆိုင်သွားကြောင်းကြားရသောအခါမအံ့ဩတော့ပါ။ကျွန်တော်နဲ့တိကျွမ်းစဉ်ကလေးကကိုမိုးဟိတ်မှာရှိပါသီလာကိုကွယ်လွန်သည့်အထိစောင့်ထိန်သွားသူဖြစ်တယ်။ကျွန်တော်ထိတွေ့ဆက်ဆံရသည်၍သူတော်စင်တဦး၏ပဂရိဖြူစင်မှုကိုသူ့ထံတွင်မြင်သိနေရရာသူလိုလူမျိုးအတွက်အပေတကားပိတ်နေမည်မှာသိကြပါသည်။ညီဂျာနေကျော်မကြသေးမီကမိတ်ဆွေကြီးကိုနေမျိုးသူရတကောင်းစာပေမှတဆင့်စာတစောင်ရောက်လာတယ်။2022ခုနှစ်ဇန်နဝါရီလတွင်ကြာရောက်မယ်ဂျာနေကျော်ဥချင်မောင်၏နှစ်တရာပြည့်အတွက်အထင်အမှတ်စာစုတအုပ်ထုတ်ဝေလိုပါသဖြင့်အစချီသောစာမူတောင်းသည့်စာဖြစ်တယ်စာအစုံးမှာလက်မှတ်ရေးထိုးထားသူမှာတိဟယရနာစာပေတိုင်းမှကိုသိန်းစိုးကိုသိန်းစိုးမှာအခြားသူမဟုတ်ဂျာနေကျော်ဥချင်မောင်၏ညီမောင်ချစ်ရှိန်ကိုဦးသိန်းနှံ၏သားဟုထင်သည်
mấy suy chỉ cô mô hình ý tù. Đã kể cha nè cho mưu giật. Bì đò, chân nó xa ta ốc. Lưu mẹ, chị em mẹ nè, đu sư chân mẹ, cô, thâu về bê bù tù. Bè mà nhìn lộ phía bà mẹ nè. Đã khu về khăn nè. Cha nè cho ưu chê mạo nè chân nó mà, nhìn mô tàu nè dì dì bà mà, à hạc quà lôn nè chê mẹ. Xê nè ế bè sô yên. อุจิมาอัตตะเตยาพี่รอเมจนออัตตะ60ปีมีพี่ยาอัตตะ40ตีดีกว่าเลยอัตตะอะยาโยปัญญาอะยาโยเพตั้งหมู่อตุ่ยอจองอะยาวากว่าเจนไนกว่าญินเจนไนเมียนมาหล่าดอหิมวนาตองนั้นจีโกนัวฉิยากว่าแท้มาจนอลูลูမျိုးกาเบ้ปองกုံปิ่ยาบามีนี่ชออตรวยวนโกมะอ่ำเมียชีจูดอ มีนเทิงงะตาเก๋งไส่มาซูมิอีซูหยิงไส่จ่องเมตอรอเนี่ยไม่ยี้ผิดเพ่นเน้หนีมิโตเน่ตายโกต้งซูสู่ดีกามะญิ้นอะมะญิ้นตื่นดอหลูผิดหนีเพียงยามิมิโกไรงาเลยจาเนจ่ออซ้วยจี้ดูปีปีมะเยตะเยเน่จ้วยเป้ซี้จินหนีลียามิมิตะตัตตาติเก่ถิเก่ญี่เก่ตะเหมยจาเนจ่อตันย้อสินโก အခေယနှင်လိုက်ရပါသည်နားဆင်သူပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါသည်ရှင်အားလုံးမေကျေးဇူးများဤတင်ပါတယ်ရှင်အားလုံးမေမင်္ဂလာပါရှင်လစ်စနာဟေဗန်ချန်နယ်မှာကြိုဆိုလိုက်ပါတယ်ရှင်ကျမကတော့စာဖတ်သူအိမ်ထက်ဖြစ်ပါတယ်ရှင်ကျမခုဖတ်ပြမှာကတော့ဂျာနယ်ကျော်ဦးချစ်မောင် နှစ်တရာပြည့်အထိမ်းအမှတ်အထူးတုန်းမှာဆရာဇော်နောင်ရေးသားတဲ့နှစ်တရာမှသည်ကဘာတီတရွေးလို့အမည်ရတဲ့အကြောင်းအရာလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်။ဂျာနေကျော်ဦးချစ်မောင်နှစ်တရာပြည့်အတွက်ကိုသိန်းဦးတီဟရတနာကစာမူတောင်းထားသည်မှာကြားပြီးသို့တော်မိမိစိတ်၌အမှတ်မှားနေသည်မှာအတော်ပင်လိုသေးသည်လို့ထင်နေတယ်။ သူကအောက်တိုဘာလတွင်စာမူတွေစတင်တောင်းခံပြီး2012ပြည့်ကြမှာစာအုပ်ထုတ်ဖြစ်မည်ထင်နေတယ်။ထို့ကြောင့်ခုအထိဘာမှမရေးဖြစ်သေးစိတ်ကူးတဲတွင်ကဦးချစ်မောင်၏ဝတ္ထုတွေကိုဖတ်ပြီးထို့အထဲမှာအလှဖေဒါကိုထုတ်နှုတ်၍မိမိ၏ခံစားမှုကိုရေးမယ်လို့တိမှတ်ထားတယ်။သို့သောဦးချစ်မောင်ဝတ္ထုတွေကမိမိတွင်မရှိ တီဟရရနာမှထုတ်ဝေပြီးဖြစ်သည်ဟုသိရ၍ကိုသိန်းစိုးထံထိုစာအုပ်ဦးချစ်မောင်ဝတ္ထုတို့များစာအုပ်ကိုသွားယူဖို့ရလဲမယူဖြစ်သေး။ယခုကိုသိန်းစိုးကဖုန်းဆက်ပြီးစာမူတောင်းမှဟောဗျာအဲ့ဒါမှဒုက္ခပါပဲဖြစ်ရတော့တယ်။သူကလာမဲ့တနင်္လာနေ့စာမူရမှဖြစ်သည်ဟုဆိုတယ်။အမှန်ကဦးချစ်မောင်နှစ်တရာပြည့်မှာ 2012ဇန်နဝါရီဒူးလောက်တဲမှရင်လောက်ကြဆိုတဲ့မြန်မာစကားအတိုင်းခုအချိန်မှစလို့မှဇန်နဝါရီသို့မဟုတ်ဇန်နဝါရီမတိုင်မီထုတ်နိုင်မယ်ထုတ်ဝေသူဘက်ကကြည့်ရင်ဒီလိုမလုပ်ရမဖြစ်ဒီလိုလုပ်မှကိုဖြစ်မယ်ဒီတော့ဆရာဗမော်တင်အောင်စကားအတိုင်းကျွန်တော်ကောဗာမြတ်တက်နိုင်အောင်မည်နည်းဟုပင်ဆိုရပါတော့မည်မရေးမဖြစ်ရေးရပါတော့မည် ဂျာနေကျော်ဦးချစ်မောင်အကြောင်းကိုရေးမယ်ဆိုတော့ဆရာတကုံတာယာကိုချက်ချင်းပဲသွားရတတိယမိတယ်ဆရာတကုံတာယာကိုကဗျာဆရာစာရေးဆရာအဖြစ်သာလူသိများတယ်သူကိုယ်တိုင်ကသူသည်သူ့ကိုယ်သူနိုင်ငံရေးသမားတယောက်အဖြစ်မခံယူတော့လဲညမလွတ်လပ်ရေးတမိုင်းတစ်လျှောက်လုံးကလကာနောက်ွယ်မှာပါဝင်ခဲ့သူဖြစ်တယ်ထို့ကြောင့်လဲညမလွတ်လပ်ရေးဘိသူကာကြီးဖြစ်တယ်ဘူဂျုံအောင်ဆန်းနဲ့တကွ တော်လိုင်းကြီးကောင်းဆောင်အားလုံးနဲ့သူရင်းနှီးခဲ့ခြင်းဖြစ်တယ်။ဂျာနေကျော်ဦးချစ်မောင်သည်လည်းထိုအတိုင်းပင်ဖြစ်တယ်။သူ့ကိုသတင်းစာဆရာစာရေးဆရာအဖြစ်သာလူသိများတယ်။သူ့ကိုနိုင်ငံရေးသမားအဖြစ်သိသူနေတယ်။တမိုင်းကိုသေးသေးချာချာပြန်လေ့လာကြည့်သောအခါတွင်မှသူသည်ဖဆပလအဖွဲ့ချုပ်ကြီး၏အတွင်းလူအရေးကြီးပုဂ္ဂိုလ်တစ်ယောက်ဖြစ်မှန်သိရတယ်။သူသည်
ညပြလာတော့သတင်းစာစရာတယောက်ဤတာဝန်တွေချားမှာပင်ဖာစာပါလာအဖွဲ့ချုပ်ကြီးကပေးအပ်တော့တာဝန်နဲ့ဝေတရားများကိုမငင်းမဆန်းလက်ခံလှုပ်ဆောင်ပေးခဲ့သူဖြစ်တယ်ဖာစာပါလာအဖွဲ့ချုပ်မှာထုတ်ဝေဖြန့်ချီတော့အချို့ဂျင်ညာစာရမ်းများအချို့မိန်ငုံများကိုသူရေးပေးခဲ့ခြင်းဖြစ်တယ်ထို့ကြောင့်လေသူကွယ်လွန်၍အတုပါချတော့အခမ်းအနားတွင် ဘိုးချုပ်အောင်ဆန်းကိုရိုင်ကချေလင်ရှောက်၍လိုက်ပါပို့ဆောင်ခဲ့တယ်။ဦးချင်းမောင်ဆိုသောပုဂ္ဂိုလ်ကဘိုးချုပ်အောင်ဆန်းကဲ့သို့လွတ်လပ်ရေးပြီးသူကကြီးကိုရိုင်ကလေးစားခံရရသောပုဂ္ဂိုလ်ကြီးတယောက်ဖြစ်ပေတယ်။တလောကမိတ်ဆွေဆရာဝန်တယောက်နဲ့ဂျာနယ်ကျော်ဦးချင်းမောင်အကြောင်းကိုပြောဖြစ်တယ်။အသက်ငယ်ငယ်ရွယ်ရွယ်နဲ့ကွယ်လွန်သွားတဲ့ဂျာနယ်ကျော်ဦးချင်းမောင်အတွက်နှစ
ပုပ်ကူများတာစောစောစီးစီးမကွယ်လွန်ပဲယခုထက်ပို၍အသက်ရှင်နေခဲ့ရင်မြန်မာနိုင်ငံဤသမိုင်းသည်လည်းတမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်လို့ခံစားမိကြတယ်။ယခုတော့ဂျာနယ်ကျော်ဦးချစ်မောင်တို့ဗိုလ်ချုပ်အောင်ဆန်းတို့ကံအကြောင်းမလှတဲ့ကဲ့သို့မြန်မာပြည်သူပြည်သားအပေါင်းတို့သည်လည်းကျမနှိုးကကံဆိုးခဲ့ကြရလေတယ်။ဂျာနယ်ကျော်ဦးချစ်မောင်စောစောစီးစီးကွယ်လွန်ရခြင်းနဲ့ပတ်သက်၍မိတ်ဆွေဆရာဝန်ကဈေးပညာရှုထောင့်ကျမ်းမာရေးရှုထောင့်မှနေ၍သုံးသပ်ပြတယ်။ဦးချစ်မောင်အသေးဆိုးရသည်မှာလူတိုင်းအတွက်လိုအပ်သောအိတ်ချိန်မရ၍ဖြစ်တယ်လို့ဆိုတယ်။အမှန်တကယ်လဲဦးချစ်မောင်ဟာအလုပ်များများလုပ်ကအိတ်ချိန်အလွန်နည်းခဲ့သူဖြစ်တယ်။လူတစ်ယောက်အတွက်မရှိမဖြစ်လိုအပ်သောအိတ်ချိန်မှာ၈နိုင်ရီလို့ဆရာဝန်ကပြောတယ်။ဦးချစ်မောင်ဟာတနေ့မှ၈နိုင်ရီပြည့်အောင်အိတ်ခဲ့ရသည်မရှိ။အိတ်ပြတ်တော့အစားပြတ်တယ်အစားပြတ်တော့ကိုခံအားနည်းသွားတယ်ကိုခံအားနည်းသွားရင်ယောဂါတစ်ခုမဟုတ်တစ်ခုဝင်လာတတ်မြင်ဒီကျမ်းမာရေးအခြေခံသဘောတွေကိုဥချစ်မောင်ကဲ့သို့ပညာတတ်ပုဂ္ဂိုလ်ကြီးတစ်ယောက်ကမသိပဲနေပါမည်လားတိလျက်နှင့်ပင်အလုလောဘကြီးခဲ့၍ဖြစ်တယ်ထိုအလုလောဘဆိုသည်မှာကိုကျိုးစည်းဝါးအတွက်မဟုတ်တိုင်းပြည်နှင့်လူမျိုးအတွက်လုပ်ခဲ့သောအလုတ်မျိုးကိုဆိုလိုပေတယ်ဦးချစ်မောင်ဤအလုတ်စိတ်တဲ့မျိုးကရေဘူးရအားဖြင့်ချီကျူးအားကြပွဲရာအတုယူပွဲရာစိတ်တဲ့မျိုးသို့တော့ကိုလှုပ်တင်းတဲ့လောက်လှုပ်နိုင်တဲ့လောက်သာလှုပ်ရပေမယ်အလုတ်လောဘကြီးလွန်းလျင်ကိုရီမန်းရာပန်းနိုင်လို့မရောက်ပဲလှေလော်ရင်တက်ကြိုးတက်သည်ကိုသတိချက်ရပေမယ်ကျွန်တော်သည်ဦးချစ်မောင်ကိုတိမိလိုက်သူမဟုတ်ဦးချစ်မောင်ဤသားအငယ်ဆုံးမိုးဟိန်းသားဂျာနယ်ကျော်နဲ့မှတတူရွယ်သူဦးချစ်မောင်ဤပုံရိပ်များကိုကိုမိုးဟိန်းနဲ့မသိခင်ကတည်းကသူ့အမေဂျာနယ်ကျော်မမလေးဤအကောင်းဆုံးလက်ရာဖြစ်သောသူလိုလူတွင်တွေ့ဘူးထားတယ်သို့သောစိတ်ကူးဖြစ်ပုံဖော်ကြည့်ရသဖြင့်အားမလို့အားမရကြည့်ရသည်မှာဝိုးရဝါရာဤတို့ဆိုတော်လဲတရင်စာဆရာကြီးစာရေးဆရာကြီးဦးချစ်မောင်ဟာကျွန်တော်တို့အတွက်ရှေ့ဆောင်လမ်းပြပုဂ္ဂိုလ်ကျွန်တော်တို့စံပြုရာပုဂ္ဂိုလ်ကြီးတယောက်ဖြစ်နေခဲ့တယ်ဖြစ်ချင်တော့ကျွန်တော်တို့ဇက်လိုက်ကြီးဦးချစ်မောင်ဤအငယ်ဆုံးသားမိုးဟိန်းသားဂျာနယ်ကျော်နဲ့တနေရာတွင်မမျှော်လင့်ပဲတွေ့ဆုံမိရာမှာနောက်ဆုံးသူကွယ်လွန်ခြင်းအထိအခင်မင်ဆုံးမိတ်ဆွေများရေးပေါ်ရေးဘက်နဲ့ရဲပေါ်ရဲဘက်များဖြစ်သွားခဲ့ကြတယ်။ကိုမိုးဟိန်းနဲ့ထဲထဲဝင်ဝင်ရင်းရင်းနှီးနှီးပေါင်းဖော်မိသောအခါတွင်မှအရင်ကစားတဲ့နိုင်ဘိုးတော်ဝါသာတွေ့ခဲ့ရသောဥချင်မောင်ဤပုံရိပ်တို့ဟာကိုမိုးဟိန်းဤဗဟိန္ဒသရဏ၌၎င်းအဇဒသရဏ၌၎င်းလာရောက်ထင်ဟပ်နေသည်ကိုဝမ်းမြောက်စွာတွေ့ရှိရတယ်။ထို့ကြောင့်ပင်တခြားသောမိတ်ဆွေများထက်ကိုမိုးဟိန်းကိုပို၍ခင်မင်မိခဲ့သည်လားဖြစ်ကောင်းဖြစ်နိုင်ပေသည်ကိုမိုးဟိန်းကအဖေ့ခြေရာတွင်နင်းနိုင်အောင်အစွမ်းကုန်စူးစမ်းအားထုတ်သူမိုးဟိန်းသားဂျာနယ်ကျော်လိုအမိခံထိုက်သူသားကောင်းတစ်ယောက်ကြောက်ကောင်းတစ်စီဖြစ်ခဲ့သူပါပဲယခုနေသူသာရှိနေသေးခဲ့လျင်သူ့အဖေဤနှစ်တရာပြည့်အထင်းအမှတ်အခမ်းအနားအတွက်သူ့တူမောင်သိန်းဆိုးတီဟရတနာနဲ့တွဲ၍
ဘလောင်များလုံးပန်းလိုက်မည်မသိသူ့အဖေဤယာပြည့်ပွဲကိုမိနိုင်ပါလျက်နှင့်မမျော်လင့်ပဲကင်ဆာယောဂါဤထိုးနှက်ချက်ကြောင့်အသေးဆောသွားရသည်တငယ်ချင်းကိုမိုးဟိန်သားဂျာနယ်ကျော်အတွက်ယင်ဒုမနာဖြစ်မိပါれဂျာနယ်ကျော်ဥချစ်မောင်အကြောင်းစဉ်းစားမိတိုင်းမှာသူဤဇက်လိုက်ကြီးကိုမြင့်မောင်ကိုအမြဲတည်ရတယ်ရှာရှာပါပါဖြစ်တော်လဲကိုမြင့်မောင်လိုဆရာဝန်မျိုးကိုတွေ့ကြုံရရင်အော်ဒါစာရေးဆရာကြီးရွှေလင်းရုံအမိခံဂျာနယ်ကျော်ဦးချစ်မောင်အလွန်ဖြစ်စေခြင်းသည့်ဇေယဝင်မျိုးပဲလို့အောက်မိကဆရာကိုခေါ်၍ပြလိုက်ခြင်းနဲ့ဒီလိုဆရာဝင်မျိုးကိုမြင်ရင်ဆရာဘလောက်များဝမ်းသာပီတိဖြစ်လိမ့်မည်မသိတစ်ဖက်ကပြန်၍စဉ်းစားကြည့်မိပြန်တော့လေရှားပါးလာတဲ့ဒီလိုပုံကူမျိုးကိုဆရာလာရောက်မတွေ့စေခြင်းတော့ပါအဘဲကြောင့်ဆိုသောဒီခေတ်ကြီး၌စေတနာဆရာဝင်ကရှားပြီးအသည်ပြာဆရာဝန်တွေကကြီးစိုးနေသောကြောင့်ဖြစ်ပေတယ်အထူးကုဆရာဝန်ဆိုသူတချို့ကလူနာထုဤအိတ်တွင်းမှငွေများကိုအထူးလူယူနေကြသည်တကားဥချစ်မောင်ဆိုသည်ကအထူးသဖြင့်အာနာတတ်သူဖြစ်တယ်အာနာခြင်းဆိုသည်မှာတဖက်လူအားထောက်ထားညာတာတတ်ခြင်းပင်ဖြစ်တယ်အိတ်ကတ်တွင်းမှပတ်စံကိုကပိုက်၌က၌ယူနေမှန်သိလျက်ဒီအတိုင်းမသိခြင်းဟန်ဆောင်နေခဲ့သူအိတ်နေသူများနိုးသွားမည်ကိုစိုး၍နောက်ဖေးကြောင်သို့သွားကမုတ်လီပွေကိုအတန်မထွက်အောင်ချိတ်၍စားခဲ့သူသူသည်ဤကဲ့သို့သောအသေးအဖွဲကလေးများကစ၍ဂရုတဆိုက်ရှိခဲ့သူဖြစ်တယ်ဥချစ်မောင်ဒေါ်မမလေးမိသားစုဟာထူးချွန်သောမိသားစုတစ်ခုပင်ဖြစ်တယ်မိဘနှစ်ပါးကတော့အထူးပင်ပြောစရာမလိုအောင်တိုင်းသည့်ပြည်သည့်ကဘာသည့်ဖြစ်ခဲ့သူများဖြစ်ပါတယ်သားသမီးတွေကလည်းသူ့အတိုင်းအတာနှင့်သူထူးချွန်သူများဖြစ်ခဲ့ကြတယ်ဒေါ်ခင်လေးမြင့်လည်းသူ့အတိုင်းအတာနှင့်သူမင်းသားလေးဖြစ်ထင်ရှားခဲ့သူကိုသိန်းတန်လည်းသူ့အတိုင်းအတာနှင့်သူဒီအရွယ်နှမလက်လျှော့နေလေတော့ဖြစ်ထင်ရှားခဲ့သူအငယ်ဆုံးကိုမိုးဟိန်ကတော့သူ့အကူအမတွေထက်ပို၍လုံနိုင်ခဲ့သူဟုဆိုရမည်ထင်ပါတယ်။စာပေအမှုပညာဘာသာရေးပရဟိတလုပ်ငန်းများကိုတေချာသည့်အချိန်အထိလုပ်ကင်သွားခဲ့သူဖြစ်တယ်။ထိုအကြောင်းတွေကိုဖခင်ဖြစ်သူဂျာနယ်ကျော်ဥချစ်မောင်သာသိရှိခဲ့ပါလင်သူ့သားသမီးတွေအတွက်ဘလောင်များဝမ်းသာဂုဏ်ယူလိမ့်မည်နီ။ဘလောင်များဝမ်းသာဝမ်းမြောက်ဖြစ်လိမ့်မည်နီ။သို့သောကံကြမ္မာကသူ့ကိုမျက်နှာသာမပေးခဲ့သားသမီးတွေလူလားမမြောက်ခင်မှာပင်သူ꽌လွန်ခဲ့ရရှာတယ်။တိတ်မကြသေးမီကဥချစ်မောင်ဤဇာတိအုပ်ဖို့မြို့တွင်ကိုမိုးဟင်းကဥဆောင်ဥရွက်ပြုပြီးဥချစ်မောင်စာကြည့်တိုက်ဟူ၍တီထောင်ဖြစ်ခဲ့တယ်။စာကြည့်တိုက်ဖွင့်ပွဲအခမ်းအနားတွင်ကိုမိုးဟင်းစကားပြောတယ်။စာကြည့်တိုက်ဖွင့်လှစ်ရသောအကြောင်းရင်းကိုရှင်းပြတယ်။သူ့အဖေကိုတိုင်တယ်၍ပြောတယ်။စကားမပြောခင်အဖေရေအဖေလိုသူညီကျွေးလိုက်သောအတန်အဖေခေါ်တန်သည်တောတစ်ခုလုံးဟိမ့်သွားအောင်អော်လိုက်တဲ့ချင်းသိတကောင်ဤညီဟိမ့်တန်မျိုးအုပ်ဖို့မျိုးသားအားလုံးဟာတခါတည်းငြိမ်ကြသွားတယ်။ယခုစကားပြောနေတော်သူသည်သူတို့အင်မတန်ချစ်ခင်လေးစားရသောအုပ်ဖို့မျိုးသားကြီးဂျာနယ်ကျော်ဥချင်မောင်ဤသားပါကလားဟုသောအသည့်နှင့်ခံစားမှုဟာသူတို့ဤအုံနောက်တွင်အသေးနှလုံးအတွင်းသို့ချက်ချင်းစည်းဝင်ပြန့်နှံ့သွားဟန်တူတယ်။အုပ်ဖို့မျိုးသားတို့ဟာဥချစ်မောင်ကိုချစ်တဲ့ကဲ့သို့ဥချစ်မောင်ဤသားဖြစ်သူကိုမိုးဟင်းကိုလည်းချစ်ခင်ကြတယ်။တခါတခါတွင်လောကကြီးကိုအတော်စိတ်နာမိတယ်။လောကကြီးကမတရားဟုထင်တယ်။ဘတ်လိုက်တယ်လို့ထင်ကနာကြီးမိတယ်။ထို့အခါစိတ်အချင်းပေါက်ပေါက်ဖြစ်ကြပြားတပုတ်ရေးဖွဲ့ပစ်လိုက်တယ်။လူအဖိုးတန်အသေးမြန်လဲစံကုံညီလေးအသေးဝေးသည်တွေးတိုင်းဇောကြွအိုလောကဒေါသဟုံဟုံငါထဤလူအဖိုးတန်တွေလူလောကအတွက်အမှန်တကယ်အကျိုးပြုပေးနိုင်သည့်သူများဟာအသေးစောကြတယ်သို့တော့သူတို့သည်လူသာတည်သွားတယ်သူတို့ဤအကျိုးပြုချက်များနဲ့သူတို့ဤအမည်ကိုမူညီသူကမှဖြောက်ဖြက်ပြီးွေမရသူတို့ဤအမည်ကိုပ
ီသူကတမိုင်းကမော်ကွန်းထိုးပေးခဲ့ပြီးဖြစ်တယ်။ထို့ကြောင့်ဂျာနေကျော်ဥချစ်မောင်ဆိုသောအမည်သည်လည်းနှစ်တရာမှသည်ကဘာတည်သည်၍တည်ရှိနေလိမ့်မည်ဖြစ်ပါသည်။နားဆင်သူပရိသတ်များအားလုံးစိတ်ဤချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။အားလုံးပဲကျေးဇူးများတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။ Listener Heaven Channel မှာကြိုဆိုလိုက်ပါတယ်ရှင်။ကျမကတော့စာဖတ်သူအိမ်ထက်ဖြစ်ပါတယ်ရှင်။ကျမခုဖတ်ပြမှာကတော့ဂျာနေကျော်ဥချစ်မောင်နှစ်တရာပြည့်အထင်းအမှတ်အထူးတုံးမှာဆရာဟိန်းလက်ရဲ့ဆရာဂျာနေကျော်ဥချစ်မောင်ကျေးဇူးဂုဏ်လို့အမည်ရတဲ့အကြောင်းအရာလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်။ဆရာမကြီးဂျာနေကျော်မမလေးဤဝိတ္ထုများဖြင့်ကျွန်တော်တို့ကြီးပြင်းလာရတယ်။မုံ၍မဟုတို့ယင်နှင့်အောင်မွေးတို့သွေးဝိတ္ထုရေးချင်ကြတော့ကျွန်တော်ဆရာမကြီးနဲ့ယင်းနီးခင်မင်ခွင့်ရပြီ။ဆရာမကြီးဤသားကိုမိုးဟိန်းနှင့်ကျွန်တော်ကတက္ကသိုလ်မှကလေးကခင်မင်သူတွေကျွန်တော်ကသိပ်ပံကျောင်းသားဆိုပေမဲ့ယာမညဆောင်တောင်ဦးဆောင်တဝိုက်ကမြမစာចောင်းသားတွေတမိုင်းចောင်းသားတွေ ਨੇ ပူရင်းနှီးတယ်ကိုမိုးဟိန်းကတမိုင်းចောင်းသားပူ၍တိတိပါပါပြောရရင်ကိုမိုးဟိန်း ਨੇ တိကျွမ်းရသည်ကတက္ကသိုလ်ရောက်မှမဟုတ်သူတို့အင်းစိန်ထောင်မှလွတ်လာကားစကလေးကားလို့ဆိုရမယ်အောင်ချိန်တို့တခွတ်နီတို့လင်းသူတို့ကြော်ဆိုးတို့ ਨੇ အတူသူ့ကိုတိခဲ့တယ်ထိုအချိန်ကကျောင်းသားလှုပ်ရှားမှုပြင်းထန်နေချိန်တွင်တိုးတက်တက်ကြွသောတက်ဦးကျောင်းသားများဖြစ်သောသူတို့ကိုကျွန်တော်လေးစားခင်မင်ခဲ့တယ်။သူတို့ထောင်မှလွတ်လာပြီးတစ်နှစ်အကြာတွင်ကျွန်တော်လည်းအထိမ့်သိမ့်ခံရပြန်တယ်။သူတို့နှင့်ကျွန်တော်ကအဝင်အထွက်အပြင်ပြန်ရောက်တော့သူတို့နှင့်ကျွန်တော်အတော်တွဲမိသွားကြတယ်။ကျောင်းပြီးချိန်တွင်ကျွန်တော်တို့ဟာကိုမိုးဟိန်းရှိရာအနော်ယထာလန်းရှိတိဟယရနာတိုက်တွင်ညနေတိုင်းစုံမိကြတယ်ထို့ကြောင့်ဆီယာမာကြီးဂျာနေကျော်မမလေးနဲ့လည်းနေတိုင်းလိုလိုစုံမိတယ်ထိုစဉ်ကကျွန်တော်ကမိုးဝေမဂဇင်းတွင်ဟိန်းလက်ကလောင်အမည်နှင့်စာရီတော်တော်ရေးပြနေပြီကိုမိုးဟိန်းကတော့ဟိုဟာရေးမယ်ဒီဟာရေးမယ်နဲ့လက်တွေ့ဘာမှမရေးဖြစ်သေးကိုမိုးဟိန်း၏အကိုကိုသိန်းနန်းကတော့စာရီအတော်ရေးပြီးနေပြီသူရေးသောအိမ်ပြေးဝိတ္ထုတွေကကျွန်တော်တို့လူငယ်တွေကိုတော်တော်လွှမ်းမိုးဩဇာတက်ရောက်တယ်။အမကြီးဒေါခင်လေးမြင့်ကတော့ပြင်သစ်ဘာသာမျှတိုက်ရိုက်မြမပြန်သောမင်းသားလေးဝိတ္ထုဖြစ်တော်တော်နာမည်ကြီးနေပြီ။ဆရာဂျာနေကျော်ဥချစ်မောင်ကိုကျွန်တော်မမိလိုက်။သို့တော်ဆရာဥချစ်မောင်ဤဇနီးဆရာမကြီးဂျာနေကျော်မမလေးရောသူတို့သားသမီးတွေဖြစ်ကြသောဒေါခင်လေးမြင့်ဦးသိန်းနှံဦးမိုးဟိန်းတို့နဲ့အတော်ရင်းရင်းနှီးနှီးခင်မင်ခွင့်ရ၍ဤလိုမိသားစုအတိုင်းအဝိုင်းကိုတိကျွမ်းခွင့်ရ၍အလွန်မင်ဂုဏ်ယူမိတယ်။ဆရာဂျာနေကျော်ဦးချစ်မောင်ကိုလူချင်းမတိကျွမ်းမိတော့လဲဆရာရွှေလင်းယုံကလောင်အမိနှင့်ရေးတော်သူဝိတ္ထုမှစ၍ဆွဲလန်းနှစ်ချိုက်မိတယ်။သူဝိတ္ထုထဲမှဇက်လိုက်ဒေါက်တာမြင့်မောင်ဟာကျွန်တော်တို့အတွက်စံပြဇက်ကောင်မင်ဖြစ်တယ်။နောင်အခါတရုတ်ပြည်သူသမရနိုင်ငံမှခြေဗလာဆရာဝန်များဘဲဖို့စ်ဒေါက်တာအကြောင်းများဖတ်ရသောအခါဒေါက်တာရိုက်ဇာတို့ဒေါက်တာနော်မန်ဘတ်အွန်းတို့အကြောင်းများဖတ်ရသောအခါဆရာဤဒေါက်တာမြင့်မောင်ကိုပိုတတိယမိရယ်ဆရာဤသူဝိတ္ထုကိုရုပ်ရှင်ပြန်ရိုက်သောအခါတွင်လည်းစာရေးဆရာဝန်မောင်တင်ဤတရုတ်ဆောင်ပြည်ပြင်းမှုများဟာဒေါက်တာမြင့်မောင်ဤရုပ်လုံးကိုပိုပီတလာတယ်ဆရာဂျာနေကျော်ဥချစ်မောင်အကြောင်းကိုပိုတိရပိုလေးစားရသောစာအုပ်ကတော့ဆရာမကြီးဂျာနေကျော်မမလေးဤသူလိုလူစာအုပ်ကြမှဖြစ်သည်ဆရာမကြီးဤအရေးအသားကြောင့်ဆရာဥချစ်မောင်ဤရုပ်လုံးကပိုပြီးကြွလာတယ်လွတ်လပ်ရေးကြိုးပမ်းမှုကာလတလျှောက်တွင်နေချက်ဗီတီရှာတို့အားကလောင်လက်နက်ဖြင့်ပြက်သားရဲရင်စွာတိုက်ခိုက်ခဲ့သော
စာရေးဆရာ၊သတင်းစာဆရာ၊နိုင်ငံရေးသမားဦးချစ်မောင်ဟာဗတ်စုံစံနမူနာယူအပ်သောရှားမှရှားသည့်ပုပ်ကိုဒူးပုပ်ကိုမြတ်ဖြစ်သည်ဆရာဦးချစ်မောင်ကငယ်စဉ်ကဆရာဝန်ဖြစ်ခြင်းနဲ့သို့တော်နောက်ပိုင်းတွင်မကျေနပ်ဖွယ်ရာအပြုအမူမျိုးကိုပြုပြင်ရန်အကောင်းဆုံးအလုပ်မှာအယ်ဒီတာအလုပ်ဖြစ်ကြောင်းသဘောပေါက်၍ကိုယ်တိုင်အယ်ဒီတာအဖြစ်နိုင်ငံရေးဆောင်ရွက်ရန်စိတ်ကူးမိလာလိမ့်ပြီလို့နေ့စဉ်မှတ်တမ်းရေးကသတင်းစာလောကသို့ရောက်လာတယ်လို့သိရတယ်။ဆရာဦးချစ်မောင်ကမြမအလင်းသတင်းစာကိုစတင်၍အယ်ဒီတာလုပ်တယ်။ထို့နောက်ဂျာနယ်ကျော်ဖြစ်လာပြီးသတင်းစာဆရာအနေဖြင့်ဦးချစ်မောင်၏အရေးချင်းမှာနိုင်ငံရေးကိုကြိုတင်ဟောကိန်းထုတ်နိုင်ခြင်းဖြစ်သည်။ဦးချစ်မောင်ကအမှန်တရားနှင့်ပတ်သက်၍မိသူကိုမှမငဲ့လက်ရှိအစိုးရပင်ဖြစ်စေပြည်သူ၏လိုလားချက်ကိုသူကရဲရဲဝံ့ဝံ့တင်ပြတတ်တယ်။ပြည်သူဝေဒနာဟာသူ့ဝေဒနာပင်ဖြစ်တယ်။ပြည်သူ၏လိုလားတောင်းတမှုကိုသူကသတင်းစာကတောင်းဆိုပေးတတ်တယ်။ဆရာဦးချစ်မောင်အယ်ဒီတာအဖြစ်ဖြတ်သန်းရသောကာလများမှာနိုင်ငံအတွက်အလွန်အရေးကြီးသောအချိန်ဖြစ်၏။ထို့ကြောင့်ဦးချစ်မောင်၏သတင်းစာဆရာအနေဖြင့်ကလောင်ကိုအသုံးချခြင်းဟာအလွန်မင်းလေးနက်တန်ဖိုးရှိလာတယ်။အထူးသဖြင့်ပြည်သူလူထုကိုနိုင်ငံရေးအသိပညာလှုံ့ဆော်ပေးညှလုံးဖွင့်ပေးပြီးညမာရီနိုးကြလာရန်သတင်းစာပညာဖြင့်အလံကုံရွက်ခိုအသုံးချခဲ့တယ်။နိုင်ငံရေးစီရေးလူမှုရေးစတဲ့သတင်းများကိုဝေဖန်ရေးသားရာတွင်ဦးချစ်မောင်၏လက်တံကအလွန်ပြောင်းနေမြန်မာပြည်၏နိုင်ငံရေးလှုပ်ရှားမှုများနှင့်ပတ်သက်ပြီးလက်ညှိုးကမ်းညှလုံးကမ်းပေးစာအခန်းမေးပြစီအခန်းစတဲ့အခန်းများဖွင့်လှစ်ကာစကလုံးပြောင်ပြောင်ဖြင့်တင်ပြထားသည်မှာဦးချစ်မောင်၏အရေးအသွေးတစ်ခုဖြစ်တယ်မြမသမိုင်းတွင်ခြံလှက်၍မရပေသတင်းစာလှုပ်ရှားမှုအနေဖြင့်ဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်သောဖဆပါလအဖွဲ့ကြီးပြည်လုံးကျွတ်ညီလာခံကျင်းပတာကိုပြည်သူလူထုလမ်းမမရောက်စေရန်ဂျာနယ်ကျော်ကတင်ဆက်မှုမှာအရေးပါလာတယ်။အထူးသဖြင့်ဖဆပါလာနဲ့ပြည်သူတို့ကိုတသားတည်းဖြစ်အောင်ပေါင်းစည်းပေးနိုင်သောတာဝန်ကိုဦးချစ်မောင်ကခြေပြွန်စွာထမ်းဆောင်ခဲ့တယ်။ထို့ကြောင့်ဆရာကြီးသခင်ကိုယ်တော်မိုင်းကပင်မြစ်တာစာလေးကျိုးကြီးတစ်ပုဒ်ရေးပြီးချီးကျူးဂုဏ်ပြုဘူးတယ်။ပိုင်ပိုင်နိုင်နိုင်အပြိုင်ကျဲရနှွဲရမည်ဒီပွဲဒီအခါနှင့်ပေါ်သဖြင့်ဂျာနယ်ကျော်တဘူကဲ့သို့အိုဘဲ့ဆိုမဲ့တဘဲ့ဖြစ်သူချစ်မောင်တို့ဆရာဦးချစ်မောင်ဟာအစိုးရမှအစမတရားမှုများကိုရဲရဲဝံ့ဝံ့မထောက်မညာဝေဖန်ထိုးနှက်တဲ့နေရာတွင်ပြက်သားသလောက်ပင်ကိုယ်စရိုက်ကမူအလွန်ရိုးသားအလွန်အားနာတတ်တယ်အိတ်ကိုကပိုက်နိုင်နေမှန်းသိပါရဲ့နဲ့ကပိုက်နိုင်ကိုအားနာ၍တိတိကြီးကပိုက်အနိုင်ခံခဲ့တဲ့အကြောင်းအိမ်မှာမုတ်လေးဝေဝေလာပြီးစားရ၌ပင်မုတ်လေးဝေစားတံကြောင့်အိမ်သားတွေနိုးမှဆိုး၍မိဘကြောင့်တွင်အတန်မမြီအောင်ခိုးကြောင်ခိုးဝက်စားပုံတို့ကိုသူလိုလူတွင်ဖက်ရတယ်ဆရာဦးချစ်မောင်၏ရိုးသားမှုအားနာတတ်မှုတို့ကိုသူလိုလူတွင်ဖက်ပြီးကျွန်တော်ဆရာသားကိုမိုးဟင်းကိုပို့တတိယမိတယ်ကိုမိုးဟင်းကသပင်တွေမဖီးမသိင်အင်ကြီးလုံးကြီးတွေအမဲတွန့်ကြေမွားလျက်ဖြစ်တယ်လို့နေတတ်တယ်ပေါင်းသိင်းသမျှလူတကာကိုညာတာလွန်အာနာလွန်နေတခါကမိတ်ဆွေတဦးကသူ့ကိုကြောက်ရောင်စုံတွေရောင်းရံအပ်သွားတယ်သူကတိုက်ပုံအင်ကြီးအိတ်ထဲထည့်ထားတယ်သူ့တိုက်ပုံအင်ကြီးအိတ်ကပေါက်နေတယ်ထို့ကြောင့်ထိုကြောက်ထုတ်ဘယ်နေရာကျသွားမှမသိလျက်သွားတယ်ကြောက်ထုတ်အပ်သွားသောမိတ်ဆွေကသူ့ကိုအယောတောင်းတယ်တကယ်တမ်းတန်ဈေးမဟုတ်သောဈေးမျိုးတွေပါဇက်သေးရှိရာပြောတောင်းရာသူကလည်းသုံးလေးနှစ်စာလစာအပြုတ်ခံပြီးအယောပေးခဲ့တယ်လူလက်ပိုင်းနှုန်းကစာရေးပြင်းနေသောကိုမိုးဟင်းကအသက်50ကျော်ပိုင်းကျမှစာရီဟောတဘုတ်ဟောတဘုတ်ဆက်နဲ့လှည့်လိုက်တဲ့ကဲ့သို့ရေးခဲ့တယ်အထူးသဖြင့်လေးနက်သောဒသနာနှင့်ယတခံစားမှုများပါတဲ့သူ့ရဲ့အင်္ဂလိပ်ဘာသာနှင့်ရေးသောကဗျာများမှာအလွန်မင်းတန်ဖိုးရှိတယ်။
ยาตาปันตัดตัดลูกสาก้าบาดายอติโกไกลลงจริงอติตัดที่มาเปียกกัดตัวเกิดดูเลยพี่เด็กคำสายโยกาโกอติตัดที่พี่มาโตมาลูกยินสายเต็มที่ยากูตมารีกางงพี่จูดินวิสาเหตุตาตัวเย่เลยปานมีเชิงจีเลยพี่เด็กเสียใจเนี่ยจะอุ้ยเชื่อมองอีบ่าวดีละก้าวสายเสียแต่เรื่องสายเสียลูกชายมุดีละก้าว จะโน่อตัวสัมผัสอตุยุสยารีมะกูมะข้านายเมนสีเลยมันไม่ยากปกุยสัญญาจีสุตคู่กูกาอีนี่ยารีมะพี่อมะพี่พี่รู้บาดีทั้งกูอยากคนเสกุนิดเดียวจะโน่เปียปีน่าสาจีได้ปีน่าดิบลูมาเปียลงเต็นนั้นใจเย็นชาวลอเต็นเองอีเต็นนั้นฮะยามาปีเดียวปัจจุบันเราเพื่อนเลยต่อสาจีได้ปีน่าเต็นนั้นพี่เด็ก สาเพชงว่าดนาปาบีสาเก้าเปิดตามยาโกอันยาปีดูพัชูนายันลูกสาวเปียยี่ด้วยสาจีได้กานากาอันลงยี่จีเลยทุกจังสาจีได้หมู่อพีปีดูจังวันทั้งสาวนายโนจันโอพูอีเดนนั้นจะขึ้นยาอีกาเตยเสียงยี่เป็นพี่เดอีเดนนั้นจะอยากขึ้นยาเย่มหาวิชาเตยปันจะอยากนายกุยอันมันมียามีอพีเย่พี่สามีเวเน นกพี่สามีเปล่าเลยวิ่งพี่ปีเอาเมียอย่าเอามาพี่เด้อชาวท่าดูอุ้ยในยาจอเรม่าแต่นั้นน่ะน่ะเสียดายวิ่งเฉยมีพี่วิ่งอ่ะแต่อันจูซาบุเลยลู่ดีเลยยี่พี่สามีเปล่าเลยจะน้องกังสวาพี่นายดีกาจานเนี่ยจะอุ้ยเชื่อมองอีเจสุเป็นพี่เดือดลู่ส่วนลงอันมาเถอะสามีเปล่าไม่กวนเลยแต่อันนี้แต่สงสารอุตอุ้ยเนี่ย แต่เลี้ยงสาวปกุอาจารย์ยี่บาสุดอเมกงป้าอีจะน้องก็เสียมาจีจานเนจอมามาเลยอีตุลูลูสาวเนจานเนจอุ้ยเชื่อมองนู่อาจารย์แต่แกเป็นอาญาป้ายาพี่ชายเลยเดอาญาป้ายาสุดอสักหามาติงสาวพี่สุดเจมาหกตุลูลูสาวกูจะน้องเป็นเจ้าเป็นข้าพักเขยดีไม่ดีสาวไปตัวเราไม่มีกูอัลลุยานี่มีเลยอัลลุยานตัวสาวไปไม่กูชายอีตัว จานเนี่ยจะอุ้ยเชื่อมองกูพ่อเจ้าจีนูเลซามีดีกูจีไรมีเลยยี่พี่สามีไปเอาเงินปีรอลู่จุ้ยอินเดียวพี่ยามเองอินเดียวลงเมื่อเสียจีดีกาเนเนียยาปกูจีดีมาหกเสียอุตัยฮันเสียจอจีเสียอุตันโตไตซูเสียอุจอสุยเมนจอเสียอุมามาโซเชนเนเสียอุตโตกาวนุพิจาร์ ขมยากาโกเชมังอุตโรอาจารย์เทเนยี่พี่สามีเวมาโกเชมังจังยี่ไรดาเนียงรูบาเวลาเสียโจจิกาทูตุมัชชะชาปีเสียไตโซกามูโกเชมังเนปัตตาปีอโกอการิกาติจาบาเวลาขมยาดีสาอุตโรพัฒนาเนตูเรลุชิจูเลยเสียเมนจอยเสียอุตโตกาวนูกาบาจันโอบาจัง จานเนจอุ้ยเชื่อมองอาจารย์ทะเลสุราเรมีลูกจะน้องกาเลยตุรุอาญาเจนัดีอธิพี่พี่ส่งน้องพี่นั่งเกลือตะคุทูจ้าดีมาจะน้องเอ็นอาบิวดีอาสามาอาส่งเสียจานเนจอุ้ยเชื่อมองอาจารย์เนี่ยตาปีตัวเลยตะช้าบ้าเจ้ามามาพี่ยารอเอี้ยบ้าโตลูกบ้าบีขมยาเลยอายุยาวลายเองกูเชื่อมองลูกพี่ยังจูซาปอสาจีได้ปีนี้เต็นนั่นเอง อธิบายไปเลยเสียใจก็น่าสงสารเลยจันโอเลเสียรีอารมณ์ลักษณะมูสิโคอุดมไปเปลี่ยนเลยเสียใจอีสุเป็นสกาวยักขุดใจจันโอจ่ายเงินไม่ได้เสียอุ้ยเชื่อมองกลัวลงใจหน่อยเสียอัตตาก็ต้องจะเล่นเนตตาสีดีเลยอัตตาอยู่ในมันยาวได้ปีเชื่อใจเนี่ยได้ปีเอี้ยอุซาเป็นหมู่มาจีเจ๋อเลย จะน้องสาวเป็นเนเน่สาเนจินโลกการ์เรนจินเลยก็ได้มาเฉยอัตโตจ้าบีจะคู่ดอเล่เช่าเสียส่วนหนึ่งบีเสียใจไปก็ได้ก็เชื่อมองลูกพี่เอาจูซาปอสุดอสุดตรงกาพี่บุวิจวะเสียใจเนี่ยจะอุ้ยเชื่อมองเนี่ยนายเนี่ยมูดาวเนี่ยซีซีเนี่ยเป็นสิมีมาหกทั่วตัวอันมันจะยากกว่าเส้นเจมี่เลยเสียใจเนี่ยจะอุ้ยเชื่อมองลู จีนยูมูรีอาซาอยากทำมากะตัวบัวลาลีบิน
Nasindu Pritamya Alo, Sei Chanajin Ko Ichamajane, Pisong Chavazi Shen. Alo me, Chizumyai Timare Shen. Alo me, Minglava Shen. Listen, I have an anima, Chuzo like Bari Shen. Tamagaro, Sapatu, ain't up your Bari Shen. Tamaku Papia Magaro, Tanito Uchimau, Nidiabi, a tame a tudo ma. Sia Mount came in Danubu, he tagged it. Janejo Uchimota ma yagedo, Lessa mom yalu miare, a jang yalu, papia bima piparishi. Janejo Uchimau, Quelondo, Tanguya Lisa Naku Nidrain, Janoma, Nanita Ayuemiada Shibari. Do soli, E. Salma Gonsima, Popia Tadalu. Janejo Uchimau Tama, Lessa Yadi Sudima. Pinai Mamalalu, Mizia Shibari. Mamare, Topogo Jigo, Janom Nimim Mimuba. Now ma, Sao Durega, Dapongo Mimujin Pipari. Dodo, Topogo Ji Tai Kedo, Momiate Lessa Gom Yago, Jano Yala Digaro, Aman Pipari. Janoro Midazu, Yango Yolari. Tangu Yangase Winjin Gala. Jano Ata, say Nit Saturni Lama. Sapa Shane Gongsa. Witu Rigo. Tamimi, himi, Paquin Jong Yawari. To a chima, do Witu Jigo. The shame mamma Pella Yawari. Witu Yisa Yago. Sa Oma Pare die. Shri Ling Yong Luda Diva de. Janejo Uchimong e Kalong Ami Mamma Ti Diva. A nijin a guro deo siga, ma pato, dugo, ma bimachin, laga machana, chickadigo, ma mini bari. A to the pig, say awen go mi maune, lelego, genema suedware. Thru lo shabo, you move on ego, nyasi dema, tapon yai tadalu, niyawi. Salangale, tole lo shado, piem yane, suesong akawni. Salang kosang yadu, light bayin. Gumi maune lelego, say tema, leza came in toare. Gumi mau e, a swango, a nina canai no say. A mia a jugo, gojo mungebe, sang yellu do say. Di can quinlo do say to her, leza genuzea, gongi a pit, bound pwewe, janot nalona redo, tatauma went toadalu. Lele e, digi pyama do say. Matayambugo, yo mono say. To get down bogo, tido say. Mimi e, nyata do so piacha a die. Ye ye won won yen sign no say. Tiji do nyata, kayuna say do dile. Deza genuzia goi a pit, bound pwewe, janot nalona redo, a chart a tongma, windwabavi. E do, deza genu taitu go, deza genu do, say gong say nyaha. Janejo uchimau tan ma. Jano yado lessa montacu pipari. Sejo da ewe. Nunedo na lona ma. Sweating no canza mu piwi. Tatalung swim yenibari. Gumi manglu. Loka ma. The game machine nido. Say guin zasa hu. Bedu riga. Bedu suzi. To a so miadi. Jano eat mula kayu jago. Tiba lamu nizwa mashiba. Yakutai. To lessa mu. These are the mutanis a pipari. Joya waume. Jano ayonema sweating it all. Gumi maune lile rue yopo do amadi. Dugo yoshin yay doka. Menda mountain ne. Menami sansha tenu e yopo do amyagaba. Api be like the adur. Poyuibi a loate pola yavari. Dugo papi. Nane aja. Jano at the sakon nanema. Dulo lugo payai. Dugo payasinga ketube, tamime himi, laka machana pami. Durega gumi maune, lelelu bong bodalu. Dulo lurega, uchi maune doma mali dile. Say tema, a tese bong bolare. Lupoko anipi, digi piama bi, a long shacho ana nina tatu. Sa pan nabi, a ti ami a duiko, susha tamia to terenza sea. Saisia. Lula yi joba mu saya, lo sha mu nyare. Nau kwe ga, liu waswa,
酸酸的们上阅读，米大叔一转开门高，爬跟高，啥的供应名片，小龙卷里头，家里叫五七毛那都，他们都把人民批判，是你讲，打的米面糊表彰背到，没跟高一批，家里叫找妈妈的妈来，小龙卷里吧嘞，一转边，南宋的特征我，特征啥的都，乌乌飘飘太大乌，太阳高哪路？靠近了，英格兰转弯就几步，真真妈妈便表开到，五七毛一的人在四亚得地后，脸上阿家会拍下来，阿得东西文件员，都拍比到沙欧一些一转，得当叫你别说了，这等差多嘞。看毛啊，小家为了拿边城看上你人，是你个，你拿钱爱用，不也有别你人吗？看毛的阿得出多少个？那间看啥呀？问我，都路路吗？小马鸡都有跑他问啊，踢踢开开稀喇叭的，一都撇巴的。蛋白公定义他的个，来路越来越，一块一百对，一块呢一块，下边的深度比出多的路，一得出多的呢这边呢，他小龙侦查的寺庙嘞，这阿要加多个，现在呢？天米开米，那间拉米的摊内的瓜，都因为那都十九家大里的。建议下都以那间看啥木个，滚滚瓜瓜都有破茶间批发的。昨天啥西亚鸡以八万尼工面滚我，谁天嘛算你吧的。都路路哈，啥欧阿婆嘛，一娘家可里家嘞，阿这边里能拉瓦的。没连度面，要加出个，你没连的，没好耍的。雷马摆平，点啥别的，谁也没意。连一钢笔，人家心里，苞米多啦，水特别多。那么银票，点是老先不愿撇的。什么哈热茶打啦哈，烧的嘛打啦，果干票嘛，包你嘛几个。都开门包拿起伊，供我泡酒到一杯撇的。小马吉家内叫妈妈厉害，乖郎端到开门撇头。小吉家内叫乌七忙我，咪咪啊，雷马昂北边店家背到西雅路，苏阿道，林要家一撇，李三面怒状，伊一杯个里撇，泡酒来钱撇罢了。路嘞，门面无米嘎嘎边，果敢表杀到。你妈表个表面个，开门撇拉没多个，妹妹啊，啥撇店家不差别个多，撇也可里个啥月，是阿妈的身体嘛，阿妈天天心里下来没路对米吧嘞，是阿妈的奔跑背多，是阿的五七毛一，过弄那龙木牙肉个，人要家养来呀比，阿啥都没有来到包裹的屋里，只有雷啥会睡着呢。上月前面个，这人人金牛李三木皮包拉呀进下来，这脑也太多，那上门的苦皮包嘞。那我上的苦是吧的嘞？谁家的五七毛阿龙内得多，会吐的不讲我？谁阿妈的找妈妈来个？都路路的麻烦，乱是为泡酒的转，吐会吐个，拍钱是对牛角拉呀的内度，阿家内面这个乱味道。贵宾批罢了，谁家几个英雷路也查到贵个几笔，你妈啥欧拍片里的路，到时候把他变个，谁阿妈几个表片多的收的一段，不愿谁问啥米罢了，拍钱谁太单多嘞，啥欧个冷冷没米吧，冷冷没人嘞，阿别话哪来米没听嘛，多多，这老三那别家的阿将包包拉罢了。唐国也可能是外国那种，谁也无稳定啊！贵个密码变来多张撇的，贵个拍下了嘛？昨天啥谁家的五千毛，你得算量到。昨天啥谁家不话，得有跑外头吧个拉路，得我跑拉吧的。有大票没有？送了俺奶奶看到，昨天啥谁家个里贵呢？多了他们也多，俺们这也个，里啥多？俺没有得米个里。夏利威廉诺伊半夜一下，
ဦးချင်မောင်နဲ့ဒေါ်မမလေးတို့၏ပုံရိပ်များနဲ့တက်သားတဲ့ပေါင်းဖွဲ့သွားတဲ့ကဲ့သို့စိတ်ထဲမှာခံစားရပါတယ်။ဦးချင်မောင်နဲ့ဒေါ်မမလေးတို့၏သားငယ်ကိုမိုးဟိန်ကကျွန်တော်နဲ့ထီးတန်းကောလိပ်အတူတူရောက်တယ်။စာအကြောင်းပေအကြောင်းပြောတယ်။သူနဲ့ငငယ်ကလေးကခင်မင်တယ်။ကိုမိုးဟိန်ကလွဲ၍ဂျာနယ်ကျော်မိသားစုဝင်ကြံပုတ်ကူများနဲ့ကျွန်တော်စကားမပြောဘူးပါ။ဆရာမကြီးဒေါ်မမလေးကိုလည်းညင်ဘူးတွေ့ဘူးယုံနာရှိပါတယ်။သို့တော့သူနှင့်သူလိုလူကိုအကြောင်းပြု၍ဂျာနယ်ကျော်မိသားစုကိုစိတ်ထဲမှခင်မင်ရင်းနှီးနေပါတယ်။ဆရာမကြီးမကြာခဏရေးလေရှိသောသမီးနှင့်သားရီအကြောင်းကိုလည်းအသေးစိတ်မှတ်မိနေပါတယ်။ဦးဝင်းတင်ဤကွိမှဆရာမကြီးဤအမှားအယကွိကိုကိုမိုးဟင်းဘာသာပြန်ဖို့စ조사ခဲ့ကြောင်းသိရတယ်။ကိုမိုးဟင်းကကွိအကြောင်းကိုအဖြူရောင်အိမ်မက်ဆိုသောသူ့စာအုပ်ကလေးမှာရေးပြတယ်။အမေရိကန်ပြည်ထောင်စုအိုင်အိုဝါစီးတီးမှာကျင်းပသောစာပေဆွေးနွေးပွဲသို့တက်ရောက်စဉ်ကွိစာအုပ်ကိုအသေးအတန်ရှာဖွေခဲ့တဲ့အကြောင်းဖြစ်တယ်။ညီဖြစ်သူကကွန်ပျူတာမှတဆင့်ဆက်သွယ်ရှာဖွေတဲ့အတွက်ကွိကိုရလာသောအခါကိုမိုးဟိမ့်မှဝမ်းသာလွန်းတဲ့အတွက်ငါတို့အဖေကိုပြန်ခေါ်လာသလိုပါပဲကွာလို့ညီကိုပြောမိကြောင်းဖတ်ရတဲ့အခါကွိကိုပြန်တွေ့ရ၍ကိုမိုးဟိန်ဝမ်းသာတယ်လို့ကျွန်တော်လည်းဝမ်းသာသွားပါတယ်။ယခုတော့ကိုမိုးဟိန်လည်းကွယ်လွန်သွားရှာပါပြီ။ယခုဆိုရင်သူ့ဝိတ္ထုလည်းအချိန်ချင်းပြန်ထွက်ပြန်ပါပြီ။သူ့လိုလူလည်းအချိန်ချင်းပြန်ထွက်နေပါတယ်။ကွိသည်လည်းဒုတိယအချိန်ပုံနှိပ်သောစာအုပ်အဖြစ်စာအုပ်ဆိုင်များမှာနေရာယူနေပါပြီ။သတင်းစာဆရာကြီးစာရေးဆရာကြီးဂျာနယ်ကျော်ဦးချင်မောင်ထံမှစိတ်အလှလက်ဆောင်မော်များကိုကျွန်တော်ရခဲ့တယ်လို့ယနေ့လူငယ်များလည်းရပြီလိမ့်မည်ဟူသောအတွေးဖြင့်ကြည်နူးနေပါသည်နားဆင်သူပိတ်သက်များအားလုံးစိတ်အချမ်းသာခြင်းကိုဥ်ကြမှာခြင်းနဲ့ပြည့်စုံကြပါစေရှင်အားလုံးပဲကျေးဇူးများတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင်Listener Heaven Channel မှာကြိုဆိုလိုက်ပါရရှင်။ကျမကတော့စာဖတ်သူအိမ်ထက်ဖြစ်ပါရရှင်။ကျမခုဖတ်ပြမှာကတော့ဂျာနယ်ကျော်ဦးချင်မောင်နှစ်တရာပြည့်အထိတ်အမှတ်အထူးထုံးမှဆရာချစ်ဦးညူရေးသားတဲ့မမီလိုက်သောဂျာနယ်ကျော်ဦးချင်မောင်ကိုတည်ခြင်းလို့အမည်ရတဲ့အကြောင်းအရာလေးကိုဖတ်ပြပေးမှာဖြစ်ပါရရှင်။အရက်ပြက်ပြက်နှစ်ဖူးကျဲကျဲမျက်မှန်ထူထူလူတယောက်ကပုံနှိပ်တိုက်မျက်နှာစာရှိခုံတလုံးတွင်ထိုင်နေတယ်။သူ့မျက်နာပေါ်မှာတက်ကြွသောအပြုံးတစ်ခု။သူကခုံတွင်ထိုင်လိုက်ထသွားပြီးအထဲဝင်လိုက်ပြန်ထွက်လာပြီးပြန်ထိုင်လိုက်ဖြင့်တနေရာထဲမှာဆွဲဆွဲမြဲမြဲမနေနိုင်အောင်ပင်သူ့ပီတိများကသူ့ကိုလှုပ်လှုပ်ရှားရှားဖြစ်နေစေတယ်။သူ့အမိကကိုထွန်းဝင်းငင်းချံတောင်းတာသာညီလက်သားစာပေအမိဖြစ်စာအုပ်မှမထွက်သေးသောစာပေတိုက်တစ်ခုတီထောင်ထားသူထုတ်ဝေသူအသည့်ချက်ကျော်ပုံနှိပ်တိုက်အတွင်းမှဇပွဲငယ်တစ်လုံးတွင်စာမူပရုများကိုတဲကြီးမဲကြီးဖတ်နေသူတယောက်ရှိသေးတယ်။သူဖတ်နေတဲ့စာမူပရုများထက်မှပုံနှိပ်စလုံးများကိုကြည့်ရင်ရင်ဖိုလိုက်ခုန်နေတဲ့အကြောင်းမှာထိုစလုံးများဟာသူရေးထားသောဝိတ္ထုစာသားများဖြစ်နေသောကြောင့်ပင်သူသည်လည်းလုံးချင်းစာအုပ်မှမထွက်ဖူးသေးတဲ့စာရေးဆရာအသည့်ချက်ချော့ပရုတွေထက်ကြလာပြန်ပြီစာစီခုံများရှိရာထက်ခိုးမှကလစ်နှင့်ညှက်ထားသောဝါကြံကြံစာရွက်ခေါက်လေးများကျိုးဖြစ်ကြလာတယ်ဖတ်ပြီးပြင်ပြီးသားပရုများကိုကလစ်မှညှက်ကျိုးကအပေါ်တက်သွားအသည့်ကြလာသောပရုများကိုကလစ်မှဖြုတ်ဖက်ဒီနေ့အလုတ်တွင်နေပြို့ထုတ်ဝေသူကဟစ်ကြွေးတယ်ဖောင်မပိတ်သေးဘူးလားထုတ်ဝေသူကြီးစာစီသမားများအတန်ပိတ်မယ်ပိတ်မယ်ဆင်းခဲ့ကြလေဗျာဖောင်ပိတ်ဆိုသည်မှပုံနှိပ်ထုတ်ဝေလောကသားများ၏အတုံးအနှုံတစ်ခုဖြစ်တယ်စာပေစီစီယုံမတင်မီစာအုပ်တအုပ်လုံးစီရိုက်ပြီးသွားခြင်းကိုဆိုလိုတယ်မဂဇင်းဆိုရင်တလတစ်ချိန်ဂျာနယ်ဆိုရင်တပတ်တစ်ချိန်ဖောင်ပိတ်ပွဲဆိုတာစင်နှွဲလေရှိတယ်
ပုံနေတိုင်ရှိစာစီသမားများစိတ်ရိုက်သမားများအဲ့ဒီသားများတစုတဝေးကြီးဖောင်ပိတ်ပွဲနှွေးကြတယ်တောက်တောက်ဆာဆာလေးပေါ်အလုပ်တစ်ခုအောင်မြင်အထမြောက်သွားခြင်းအထိတ်အမှတ်သဘောမျိုးယခုညီလက်သားစာပြီးကိုထုံးဝင်းကမူနေတိုင်းဖောင်ပိတ်ပါသည်ညနေ၃နာရီလောက်တွင်ပုံနေတိုင်းနဲ့ကက်လျက်ရှိတော့လက်ဖေးရည်ဆိုင်မှာ လက်ဖေးရည်နဲ့မုံများမာယူကစာစီဆက်ရိုက်သမားများကိုပြုစုလေတယ်ပုံနေတိုင်အခန်းတွင်ဤသို့ရှိနေကြတယ်ပုံနေတိုင်နဲ့တွဲလျက်ဟိုတယ်ခန်းမကြီးထဲမှာတော့ဧည့်သည်များဝင်ထွက်မဆဲရှိတယ်ဧည့်သည်များမှာလူနာများလူနာရှင်များဖြစ်ပြီးသူတို့ကိုတွေ့ဆုံမေးမြန်းကုသပေးသူမှာဆရာမကြီးဂျာနေကျော်မမလေးဖြစ်လေတယ် အိုင်ကလောင်ဆရာကြီးဆရာလှိုင်ဤနေလညမယိုးရာစေးပညာဖြစ်ဆရာမကြီးကစေးကုပေးနေခြင်းဖြစ်တယ်စေကန်ဤအပြင်ဧကန်ထဲမှာပလက်ကလထိုင်တွင်အသားဖြူဖြူဥပဒိယုတ်ကောင်းကောင်းလူကြီးတယောက်ထိုင်နေတယ်သူကဥအောင်ဇေယဧကန်နဲ့ပုံနေတိုက်အကြာခုံတလုံးမှလည်းအသားညိုညိုညလုံးမျက်ခုံးကောင်းကောင်းလူညိုကျော်ဟုဆိုရမယ် လူရွယ်တယောက်ရှိနေတယ်သူကကိုသိန်းတန်းနှမလက်လျှော့နေလေတော့သူ့ဘေးနားမှာပိမ်ပိမ်ပါပါသဘင်ပွားယောင်းယောင်းစူးရှတောက်ပနေတဲ့မျက်လုံးအစုံဖြစ်ကိုမိုဟိန်မိုဟိန်သားကြာနေကျော်ကိုသိန်းတန်းကပြုတ်ဖက်နေသူကိုလှမ်းပြောလိုက်တယ်ကိုချေဦးညိုခမရဲ့လင်္ကာဒီပချစ်သူကိုဆက်ပြုတ်ထွက်တိုင်းချုပ်ဖက်တယ်အခုထိ ထွက်သမျှဖောင်တိုင်းကိုဖတ်ပြီးပြီခမရပွဲဦးအတွက်ဒီဝတ္ထုတအုပ်ထဲနဲ့စာရေးဆရာဖြစ်ပြီလို့ကျုပ်အတက်ဟောလိုက်မယ်သူ့ကိုယ်သူယုံကြည်မှုအပြည့်ရှိပြီးဘာမစိုးပြောရဲဆိုရဲလုပ်ရဲကံရဲရှိတော့ပွင့်လင်းပြတ်သားတဲ့ယောက်ျားတန်ဖြစ်မယ်ကိုမိုးဟိန်ကဖတ်လက်စာအင်္ဂလိပ်စာအုပ်တအုပ်ဤစာမျက်နှာအကြားလက်ညှိုးရှို့သွင်းအမှတ်အသားပြုရင်ခမရဝတ္ထုထွက်ပြီးရင် ကြက်တွေထလာလိုက်မယ်လို့ပြောတယ်။ဦးလေးဦးအောင်ဇေယကမူစာရေးဆရာကြီးဘလို့များစိတ်ကူးရပြီးဒီဝတ္ထုရေးလိုက်ပါလေလို့ချိုမြတော့အပြုံးဖြစ်ပြောလေတယ်။လင်္ကာဒီပချစ်သူဝတ္ထုကိုပထမအကြိမ်အဖြစ်ထောင်900ခုနှစ်ဆက်ခွန်နိုဝင်ဘာလတွင်အုတ်ရီ2000ပုံနှိပ်ဖြန့်ချီခဲ့တယ်။အဖုံးပကြီးဝတ်တုံးဘလောက်တောင်းလားအဖုံးရိုက်ချင်းတွင်တံမိုး 16ကျက်ရွေရွေပုံနှိပ်မှတ်တမ်းတွင်ပေါ်ပြခဲ့ပါတယ်။ပုံနှိပ်မှတ်တမ်းအောက်ခြေတွင်ဦးသိန်းနှံငယ်3936ကိုတိဟရတနာပုံနှိပ်တိုင်တစ်လေးလေးအနောရထာလန်းရန်ကုန်မြို့ကရိုက်နှိပ်ပြီးဦးအောင်စီယငယ်3936တပြေဦးစာပေ44အနောရထာလန်းရန်ကုန်မြို့ကထုတ်ဝေသည်ဟုလည်းပါရှိခဲ့လေ။ ကျွန်တော်ဤပထမဆုံးလုံချင်းဝတ္ထုမှာဒုနေပင်ဂျာနေကျော်မိသားစုဤရင်ငွေကိုလှုံခွင့်ရခဲ့တယ်လို့ဆိုရပါမယ်။ဦးအောင်စီယဂျာနေကျော်မမလေးကိုသိန်းနံကိုမိုဟိန်ဂျာနေကျော်မိသားစုလင်္ကာဒီပချစ်သူဝတ္ထုထွက်ချိန်တွင်ဂျာနေကျော်ဦးချစ်မောင်ကွယ်လွန်ခဲ့သည်မှာ32နှစ်ရှိကြပြီ။ဂျာနေကျော်ဦးချစ်မောင်ကွယ်လွန်တဲ့နှစ်1952ကျွန်တော်လူလောကရဲသို့ဝင်မရောက်သေး သို့သောဂျာနေကျော်ဦးချစ်မောင်၏ဓာတ်ကဂျာနေကျော်မိသားစုတွင်လွင့်ပြေပျောက်ပျက်ခြင်းမရှိဘဲအမြဲထာဝရစီးနေတယ်။ရုတ်တိပေဒနီးအရာပထမဆုံးလုံချင်းဝတ္ထုပုံနှိပ်စလုံးများဖြင့်စာအုပ်အဖြစ်ရောက်ရှိခဲ့တာကိုအစွဲပြုလျက်ကျွန်တော်အပေါ်မှာလဲဂျာနေကျော်ဦးချစ်မောင်၏ဓာတ်စီးနေတယ်လို့ကောက်ချက်စွဲခြင်းပါတယ်။မမိလိုက်တော့လဲ မိနေသည့်အရာများစွာထဲမှာနှစ်ချက်ကိုသာကျွန်တော်ပြောလိုပါတယ်။ဂျာနေကျော်ဦးချစ်မောင်ဟူသောအနုတ္တသည်အတ္တိသတင်းစာဆရာစာရေးဆရာအယ်ဒီတာချုပ်ဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်သောဖာစာပါလာဗဟုဦးစီးအဖွဲ့ဝင်မြန်မာနိုင်ငံတော်စာရေးဆရာအသင်းဥက္ကဋ္ဌအစရှိတဲ့အလုပ်တာဝန်များကိုစွန်းစွန်းတမန်ရွရွချွန်ချွန်ထမ်းဆောင်ခဲ့တဲ့ပုဂ္ဂိုလ်ကြီးဤတန်တန်ကို
सगलों नलों शिवा में तानोता साजुरों ने तानोता ये अधिक बेगा याँ ये जें तानोता को तो म्यू कोई यथा लाभा तानोता या नहीं दलाव म्यू बे या तें दलाव ता यू जें यथा बला तानोता या तें दलाव ठेगा मा लो अ दलाव ता यू जें यथा ता रूपा तानोता लो अ दलाव ठेगा मा मिमी अच्छे अने ने ठाईलाव कोदा यू जें सेयामाजी जाने जो ममाले ई साम्या माटसे नियादो सगा छुजु सबेंटुरु यमंटुरु अजमाओ काऊंगाओ पिनी एनी जन योलोंजी अन्ना तये पन्ना लुए ए एनोया ठीरो पी दजासे अतो पोकु तयाओ ई अत्वेंगो पोंपो मी बारे एनोया ठीगो मपुएमे पकों मो नाई तेंवी सां लटपका सा उम्या पाइठा ठोदु दी तनोता तया तोम्यो अन्नमा अम्मा तों यथा तारुपा तनोता लो अतलाव ठेगा मा मिमी अच्छे अने ने लो दलाव कोदा युटा तोदु फिले रे बौद्ध धर्म सा उसापे म्या नाय अब्बा ने सो अमु कैसा पली बोजा ने नाय दम्या ने जें अटाउ नाले वैसी तो अकेदु चिंजें खाऊंबा छोजन जो नेठाइजें हु तो सकलो म्या शीरे जाने जो उचे माँ शीरे ठो वी दे ता म्या को ट्वेलिय ट्वेया वारे दो दो जाने जो उचे माँ ने कोजे म्या मुईने ने जाने जो ममाले ने नसे म्या क्वेलो ने जाने जो सीसे मु अठे अम्मा प्यापे नठाउ नागु ने अखा अनारे सेया पारगु प्योगे तो अम्मतिया सगाम्या नाय तपका शेसन नेवी में जाने तपमा शेसन मुये सांचें भा प्यते के मीरे सुरे अच्छत्विले तुमा अप्येसों शीवारे हुए पाशी केरे सेया पारगु ई तौंत छ अटाइं प्योया में सुवागा तू डगु अट्व यथा तारोपा तनोता तया ने पीसों दो जाने जो उचे महा टाइबी अट्व लूम्यू अट्व सापे अट्व अनुप्यन्या अट्व सोयनो याउयेमु लौवा मशीतो पोकु प्यने ब्यामारे ई असोगो तू लौ त्वागेतो अलौम्यागा अठें अशा तत्ति प्यापी प्यपारे चनो अचे सोयन मलुरोवा साजुरो ने चाउओजी उफे माउतें उलालन सयातें सादो पोकु जी म्या पावेने असी उवे तो जाने जो उचे माओ नौचा याव त्वा के रे ठो असी उवे तो नौचा याव त्वा जे मा ठो असी उवे मताइमी तखें म्या भानाए वेंजी उस अखोनो वेंजी उए उम्या रो पावें दो ताइं पी मुए फाउं पुआ मु प्यतना असी उवे तो तयाव खेया दो जां प्यते साजुरो ने हु दो सगयको स्वेनुए पुएंसो जा पी जे मा जाने जो उचे माओ याव त्वा रे ला ने ये युए जा यारें उचे माँगा नरोला गु युए तें जाओ साथें अच्छां पी लाइटे तुरिया उते माँगा ठाउखां पी कंगवा तु मशी अटी प्यू जा पी नाओ यकु युए बु स्वेनुए जा यारें उचे माँगा वें ला जान काउने ला जान माले ला जान ते ये हा अ उजों ये पिलू ती यकु दा युए तें ने लू प्यो लाइटे आलोंगा चाई जा रे अमूजा अफे फे जा रें उला मेगा उचे मांगो औगठा अफे असो प्यू गे सिया जो जी गा ठाउ खाने उतई माउंगा लुजी रेगा ठा मा पोते ने सो पी उफे माउते ठाएं अचान प्यू रे उचे माउंगा ले औगठा मलौ पे जी ने उफे माउते में ठा वालू टाउ मान गे या अफे वे म्यागा सो ओ दू सी यों ये मु अफे अटें लौ खाई जा तफे लखन गया ले जाने जो उचे माओ पवा पवे म्या साउमा साजोरो नि साउमा को कोका बारे चनोरो सापी हो प्यो पुए ठ्वचा बारे अटो म्या म्या निया म्या रुए साजोरो नि सुरा भाले भलो फिपो लामले सुरे नौखन को चनो हो बारे हो रहे नरो लाजन तय
ซาซูโรนี่เนี่ยจานเอจอกูจันโนอัดเดินสุดทัวร์กาเจสุติอาโกอ้าวไม่ปูโซยาวาเลยอัตตาต้องสั่งงานเนี่ยด่วนกวยลงเกตโตจานเอจอุชิมาฮะจันโนอายุยี่ด่วนมูเอียมาเห็นหน้าวัยรุ่นพี่พี่ส่งโตปกุจีพี่นี่เลยจานเอจอุชิมาโกมันมีไรต่อเลยจันโนตีบาร์เลยตู้สามยามาตั้งเส้น เสียมาจีจานเอจอมามาเลยอีสามยามาตั้งเส้นทูน่าเส้นวีเส้นวีใส่วีใส่วีจานเอจอมีตาสูงยามาตั้งเส้นน้าเส้นดูเปรตมีอาโลเสียชนะเจงกูอีจะมาเจเน่พี่สงจาวาดิเช่อาโลเมจีสุมยาอีจะมาเลยเช่อาโลเมมีลาวาเช่ ลิสนาเห็นฉันเองมาช่วยอะไรไปเลยเช่นจะมาการอซาพัตุเองแทบจะไปเลยเช่นจะมาคุกพับยามาการอจานเอจอุชิมาเนี่ยที่อาบีเอทีมาทูโดมาเสียเมนลุยตาเลยจานเอจอลูลูลูมีอะไรเจ้าอย่างลิโกพับยาไปมาพี่ไปเลยเช่นจะโน่ฮะเสียจีจานเอจออุชิมังโอมาตีมันมีอะไรปะเสียมาจี จานเอจอมามาลีกูร่างอพยพมามีบุกเกะถ้าปงเนี่ยมาโรตัวโรชอเลยเสียจีเนี่ยปัตตาปีสารีมาพับผู้เก่งตู้สักกางโอเอเชียมีบูเจนพี่เดจันนารุงเอเซนข้าก้ายามาโยเชนสักคำยาฮะโยมติงเก่งจันเนี่ยเล่าลู่เร่เชิงเร่ก้าสานเอเซนหนุ่มมาจอยนาเทลีสีจ่าเลยดีเทมาตู้สุดอสักกาเล่ป่าเลยเสียวเอ๋ยโยเชนเมน่ามังติงอ่ะ ใช่ดาวจีเน่ปองโกอตาปีพอบยาทาดอจอยาพี่เดอเมก้าทูจอยากูจีพีดีสกายมูยิงวัตถุกูฮีเร่ช่วยเลี้ยงสุราจานเอจอุชิมังโปสูบีเสียจีอุชิมังจางพอบยาเลยอุชิมังจางสูกเรก้าเสียมาจีจานเอจอมามาลีจางเลยปาลายาลาโปเสียมาจีอีวัตถุเรโกอเมก้าตัวจ่าเลยตู้อาจารย์ส่งอารอตู้มา จันโอลูลามยาวเฉยหน่อยเสียมาจีก็สามีอีรอตายินเสียเสียมาจีเล่าหนีเลยตู้เสกูบงอะไรขัดสันซ้ำเลยลูนารีโกนี่ไงเนี่ยลากไงสูบีเคยจ้าทาร์เรลูสูเลยอปูมีอะไรลูเน่เอเอเกเรลูโกสูลูฮันสีเลยอเมตังเอเจนเตียวตัวพี่รอภาษีมามาเปเบมิวเบย์ยัตฮากูคนนี้ตีตีสับปีสีใครนะโยกะเลี้ยงเปียวตัวเรลูจ้าบูเลย จันโอฮะตู้วัตถุโกโกรันเซนเล่ามาพยายามเลยซาปีสัญญาสองบาร์เรอพยายามทำเพื่อเนเน่ป้าวารอสันเสร็จตันนี้วีตู้วัตถุเรนสั่งเสียงอเมียนซงอคันเน่ซาพูนทาราพยายามรอตัวพิงน้อยทำโยกะคุกเข่ามาลงช้าๆป้าป้าเวกล่าวงูตอนอยู่ในนี้อยู่เน่ดีลูไม่ยินไหนปีรอแต่เรื่องจะจานเน่เล่าด้วยเนี่ยมาอ่านยามาอ่านเล่าหนีเลยจ้ากะ ลงจีนวัตถุจิตพกกูยินในนาโกเลยอันอ้อชิจูมีเลยตู้ลูลูสาวกูรอตัวเนี่ยพักขึ้นมาจงเงยตัวยาเรนอเมียเปียวปียาราจางโยซาพัตเตเช่นโตอโกจิรีพักเตชาราจางโยซาอุปาจางโยตัวรมยามยาโกตีบีดาพี่นี่เลยแต่แกพักขึ้นจงนาโรเลยทูซาอุฮาอเจนยิงเปียนพยายามเสียเนตุนทาลายาลีเลยเจโนฮา จริงผู้งงเสียจอดแต่มักจะเห็นเลยกำลังมีกวยตะคุบเพี้ยสาวอันยงกันนาลีตะคุบเย็นเลยลุงเอ็มยาพัจจิเต็นดอสาวตัวกูยงท้าจิ้งพี่เดสาวอาจารย์นามก้าสายเสียเย่เย่ตัวกูบ้าข้ามมาลุยาดลาวโตที่ท้าวเลยจันโอเย่เทมิงจักรีรีกูเลยพี่สวดท้าวเลยที่อันยงหนุ่ยเรามาตูโลลูสาวเล็บปาตะเพี้ยปูด้วยเต็มพี่อะไรไป จานเอจอมามาลีตูลูลูเสียมาจีจานเอจอมามาลีฮะยามาสกับพี่ยีตาอักงงสงสุเรสายเสียจีรีเรมาแต่อู่อป่าวเองพี่ไปเสียมาจียีตาเกเรยินเนอมวยมงเวมหูตูมาตุยสาเรลงจิ้งวัตถุเรฮะเทียนชาโจจ้าไปเสียมาจีกาลูมูบวะเตยอพอสลามยูริโกจีเลชีไป
สักวันเสมอเต็นสับปงเลยฮะโหดเชิงอ่ะคิดเสียปีนี้กันบีคู่ที่คิดมีนี่บาดีเลยน้าป้ายป้าบ้านนี่ล่ะเลยอเมียวตมีสายเสียจะชกอพอมาเสียมาจีเออ้อจ่าล้วนมูมูสีเกล้าตุยาวาเลยเสียมาจีเอสกับยี่นายเนี่ยมองการอวิทูดูจะบอกมาซาจังยี่สันน่ะเจ้าละกูว่าจะตะคุเรนเนี่ยพูดทาร์พับผู้ไล่ไปอะคุณยูเนี่ยสาวการอ เสียมาจีเอ็คเคมอพิทูเสียจีชาเนจอุชิมังจางยีทาราวะอ่ะทุกปฏิสูบิเมลงจีนวัตถุทบลูปงจามยูเนยีทาวาเลยอุชิมังจางโอเอเชียมาพิอดีเวมิมิซาเปวาดนาจีบงโอเอเชียพิอปีมาเชียงงโอตัดลายเออุชิมังเนอแม่มาเทนซอมีบงโอเจปีสวยสังพันซาไลปาเลยอุชิมังเนยันนีเลทเธอ ซาเปมองหน้าพี่เพราะว่าตะคุกอตูและด้วยพี่ตาอุชิมังกวยลงเนี่ยทีวัตถุหันเนี่ยยีทาร์เอ็ดด้วยแล้วก็มาชาจินลาอ๋อเซวินซาเซียซาอุตเอาพี่ลาเข้าไปเสียจีจานเนี่ยเจ้าอุชิมังฮะอลอนโยตาตีจีพิอมาตูโกโจซงอันนี้น่าขันตาตูมีบาอโจมีดาซูอโจเทนายเงาอโจโกปูปีอูซาเปตตาตูอพี่ เนี่ยด้วยใจอาบามีสาเนเซนต์มาปีปีแต่เรื่องโอเองอ่ะไม่มาเถอะปูชิดเต็ดด้วยแต่เรื่องเนี่ยปัตตาปีสวยแล้วจีเรนี่ยามาตู้เขาหมดเตเรโกอนุมิวบ่งยิ่งจ้าลายน้าทว่ามาปีเวบ่งมาเป่ากวยกันเฉยที่มันลดแต่มาแต่เต็มเนี่ยไม่เป่ากูมิวสามพี่สาวกังบ่แต่ช่วงก่อนจานเนี่ยเจ้าอุชิมังโอเสียมาจีปงพ่อยามา ชอบพี่กันเตลเซนเนี่ยฮีโร่เดียวลูกพี่นี่ลูกสยายตีเซนเนี่ยดีแล้วอธิอพะพะกับพี่สาวเนี่ยลูมิวชีบามาลาลูเวบันทับพี่จาราเลยชีบาร์เลยดีเนี่ยมาตะคุเทเซนซาเซียพี่ลาวาร์เลยเสียมาจีฮะเสียจีบอกมาเขมอนเดียวลูกชิดเอพี่เสียธรรมะเดียวลูกลีซาร์เลยเจสุสินเดียวลูกจีนูเลยตุยเอกังเดียวลูกโกเวเลย ถ้าเจ้าช่วยเจ้าอาเนจะเยลูแต่สักครั้งมาเนี่ยมีมาไม่เข้าผู้อาตาจะดูกูพอทุกปีเยเลยข้ามาเลยเนเน่ปู่ปู่ตาตาลีอายุเต็มไปไม่สวยน้าแต่บ่าวจ่าเรลูน้าเลยปีอามาบ่าวเว่บ่าวเว่พี่พี่ดีสาวเทมาจานเนจ้าอุชิมังโอ้อามาเตียอพี่ปีทาร์เลยสวยอพี่มาตะเกียชีเกเรจานเนจ้าอุชิมังฮะ คนสั่งงานมาถ้าต่อจอมาว่ากงดูยารากันรอตีจ้าวเลยน่าเสียดูเปรตมีอาลูเสียอีกชนะเจงกูอีกจะมาเจเน่พี่สงจ้าวดีเช่นอาลูเมจีสุมยาอีกจะมาเลยเช่นอาลูเมมิงลาวเช่นลิสนาเฮวันเจเน่มาจูโจไลปาเลยเช่นจะมาการอซาพัดตูเอ็นเทปที่ปาเลยเช่นจะมาคูพับยามาการอจานเนจ้าอุชิมา เนี่ยที่อภิเทียนมาทุ่งมาเสียนิมิตยี่ตาเลยเปโป้ดูกาเต็งพิมพ์เนี่ยบาดาเบียนดูกาสวรรค์น่ะดาวงกันเอริตากะยามาอเลนชิมาลุอเมียเลยอาจารย์ยาลีโก้พับยาเป็นมาพิพาเลยเช่นจะนั่งมันดีหูยูซาวีไลเคตอลันเซฮะยิ่งดูรู้ดูอีพี่ชวนยี่เนี่ยดีกว่าอังกฤษที่นั่นเนี่ยเอ็มพายาใครมีอีกตัว อาการทรงพิลัยไม่รู้ยงจีมีอะไรมีบาดีหูยอัตวะเป็นยังฮะที่นั่นส่งตะวันลวงกูกระบาดูพัจจ้าอัตันเลี้ยบีทางกูอยากต้องจะเช่าคุณเนี่ยดีเซมาเสียยันนี่เลยนี่รอพี่ดูย้อนเนื้อยาคูเอลิสเบย์เป็นยังมาจีอีพากันอาสัตมามยาวเจ้าเป็นยังพี่ที่นั่งกูรวยเอ็ปปี้เกเรอัตวะเป็นยังฮะ วันสามยูซาจีพี่ขันยูกาอเมริกันนายงานดูอังกฤษลูมิวฟอร์ตีโมเมมิสเซสวอลเลสฟีเซนเปซิงโอและเธออยู่เกลีเร่ทัวร์เอเย่ปอบเอาเคซิงาอัตวะเป็นอาทีนันซีเซงโอส่งลงมาตัวเสียงด้วยบิลเลอร์โซยามาแมนีมานาโจซาเซซาเลียชินียามานอตันีมานาตรินซามยาทัวร์ลาเกตโอคาอาชาตรินซารุไนที่นั่นส่งลมเอจางโอมาเต็มมาจากยีตาเกปี
ยี่ดีชาสอยาเนไรตาตระเรนฐานารูกาเตยเวมจีญามีนัสสลีนายขันสอยมีมาอเลนตระเรนซาตะซาวเนกาโทตระเรนดูจีโกตระเรนสามยันนภูนเวอดวัปเปียนทีนันซีเซงโกซ่อนลุไลปีโลชาวไลสะลุงเมจีเพกาวเซนเตยเวพอปะไลยายมานายงามะปะยิงกันเนตะกวาอสอยาตะเผ่ลงญะลุงปิวผิดตวากา ညမနိုင်ငံမျက်နှာဖြူအင်္ဂလိပ်များလောကနိုင်ကရက်ပြင်းထန်စွာရိုက်ခတ်သွားခဲ့တယ်။ညမပြီးအစိုးရအတွင်းဝင်ချုပ်မစ္စတာဘူဂရေဘလီကိုရိုင်းညမအလင်းသတင်းစာအယ်ဒီတာကိုခေါ်၍ထိုသတင်းရဖို့ကိုမေးမြန်းစုံစမ်းခဲ့ရတယ်။ထိုသတင်းပါတဲ့နေ့ကညမအလင်းသတင်းစာဟာတစောင်းလျင်9ပြားသာရောင်းရသည့်အဖြစ်မှနနက်9နာရီအချိန်တွင်10ပြား နနက်9နာရီအချိန်ခန့်တွင်3ပဲနနက်10နာရီအချိန်ခန့်တွင်6ပဲအထိဈေးတက်သွားခဲ့တယ်ထိုသတင်းကိုမြန်မာလူမျိုးတွေမှပထမဆုံးသိရသူမှာအိန္ဒိယနိုင်ငံကလကတ္တာမြို့ကလကတ္တာတက္ကသိုလ်တွင်ကျောင်းတက်ရင်းနဲ့မြန်မာအလင်းသတင်းထောက်လုပ်နေသူတပ်ဖုံးကြီးသိမ့်ပင်မြင့်ဖြစ်တယ်အိန္ဒိယတွင်အင်္ဂလိပ်ဘာသာဖြင့်ထုတ်ဝေသောအမေရိကာ ဘာဇာပက်ထရီကာ၏လန်ဒန်မြို့သတင်းထောက်ကဘက်ကင်ဟမ်နန်းတော်တွင်အက်ဒရက်ဘုရင်ဟာသူနန်းစွန်းနှင့်စာကြုံကိုညီတော်များ၏ရှေ့မှောက်တွင်လက်မှတ်ရေးထိုးလိုက်ပြီးဖြစ်ကြောင်းသိရတာနှင့်တပြိုင်နက်ကလကတ္တာမြို့ရှိသူ့ရဲ့သတင်းစာတိုက်သူဝါယာလက်ဖြင့်သတင်းပေးပို့ခဲ့တယ်ထိုသတင်းကိုဗြိတိသျှအစိုးရထက်36နာရီစောပြီးသိခဲ့ရသော အမေရိကာဘာသာပက်ထရီကာသတင်းစာကအထူးသတင်းစာအဖြစ်ထုတ်ဝေပြီးထိုသတင်းဦးကိုဖြန့်လိုက်တယ်ထိုသတင်းကိုဖတ်လိုက်ရသောသိမ့်ဖီမြင့်ကရင်းသတင်းစာမှထိုသတင်းကိုဖြတ်ယူလိုက်ကလေးချောင်းဖြင့်ညမအလင်းသတင်းစာသို့ပေးပို့ခဲ့တယ်သိမ့်ဖီမြင့်ဟာထိုစာကို နနက်ရီတွင်ထွက်လာခဲ့ရာရန်ကုန်သို့ဒေသစံတော်ချိန်၄နာရီလောက်တွင်ရောက်ရှိလာခဲ့တယ်ထိုအချိန်ကစာအိတ်ပေါ်တွင်အမြန်ဟုရေးပြီးတစိကောင်းအပိုကပ်ပေးလိုက်လျင်အခြားစာရိုးရိုးများနှင့်မရောပဲတီးသန့်အမြန်လိုက်လံပေးပို့လေတယ်အမေရိကာဘာသာပက်ထရီကာသတင်းစာကြီးကလည်းရင်းတို့သတင်းစာတွင်ထိုသတင်းကိုထည့်သွင်းဖော်ပြပြီးနောက်ထိုသတင်းစာတို့ကိုရန်ကုန်မြို့ရှိ သတင်းစာတိုက်ကြီးအသီးသီးတို့ခါတိုင်းကဲ့သို့ပေးပို့လိုက်လေတယ်။ညမသတင်းစာတိုက်တိုင်းပင်အတွက်ဘယင်ဤသတင်းနှင့်ဓာတ်ပုံများကိုသူ့ထက်ငါဦးအောင်ရအောင်စုဆောင်ရှာဖွေနေကြလေရာ။သတင်းအယ်ဒီတာထံသို့ရောက်လာသောထိုသတင်းစာထုတ်မှာအထောက်တိုင်းသာကြောင်းထိုးခံနေရတယ်။ညမအလင်းအယ်ဒီတာဦးချစ်မောင်မှာရိုက်တာဂျေးနန်းမှပေးပို့သောသတင်းတို့ဖြင့်မကျေနပ်နိုင်ပေ အခြားနိုင်ငံသားမှပေးစာထုတ်များကိုဖောက်ဖက်ခဲ့ရမှသိမ့်ဖီမြင့်ပေးပို့လိုက်သောစာကိုဖတ်ရှုရပြီးထိုသတင်းကိုရခဲ့ပြီးနောက်ထည့်သွင်းဖော်ပြခဲ့ခြင်းဖြစ်တယ်ထိုသတင်းကိုအယ်ဒီတာတဦးဖြစ်သူဦးတန်းတင်ဒူဝင်ကဖတ်ကြည့်ပြီးလျှင်ညမအလင်းညနေအထူးသတင်းစာတစ်စောင်ထုတ်ဝေရန်တိုက်အုပ်ဦးတင်နဲ့တိုင်ပင်စီစဉ်ခဲ့ကြသေးတယ်သို့တော်လည်းအချိန်မရတော့၍ ညနေသတင်းစာမထုတ်လိုက်ရဟုဆိုပါတယ်1936မှာစ၍ညမအလင်းဘာသာပြန်နှင့်လက်ထောက်အယ်ဒီတာဖြစ်ခဲ့သောဆရာဇဝနကညနေဘက်အလုတ်ဝင်းရန်ညမအလင်းတို့တွားရောက်ရာလက်ထောက်အယ်ဒီတာကိုတောင်းညွန့်ရွှေပင်တောင်းကစပွဲတင်စာချင်းတွေကစာတစ်စောင်ကိုထုတ်၍လက်ကမ်းလိုက်လေတယ်တငယ်ချင်းဟောဒီမှာကိုချစ်မောင်ပေးသွားတဲ့စာ ခမည်းလက်ထဲကိုဆက်ဆက်ထည့်လိုက်ပါတဲ့ဘသူ့ကိုမှမပြနိုင်လို့မှာသွားတယ်ထိုစာမှာကိုသိမ့်ဖီပို့လိုက်တော့ဝေလာမင်းသားနန်းစွန့်နဲ့သတင်းစာဖြတ်ပိုင်းဖြစ်တယ်ကိုချစ်မောင်ကသတင်းစာဖြတ်ပိုင်းကိုဖတ်ရပြီးသူ့ဘာမှမလုပ်ပဲပေးထားခဲ့ခြင်းမှာဇဝနသည်နိုင်ငံသားသတင်းများကိုတာဝန်ယူရတဲ့အတွက်တာဝန်ပိုင်းအရလုံဆောင်ရန်ထားခဲ့ခြင်းဖြစ်ပေတယ်ဇဝနဟာ အယ်ဒီတာမှာကြားသွားခဲ့တဲ့အတိုင်းထိုသတင်းကိုဘာသာပြန်ပြီးစာစီရန်ချပေးလိုက်တယ်ထိုသတင်းမှာ
อาชาตเรนสามยาเรมาปาเบยามาอเลนตเรนสาตะซองเดมาดาปาชีเรตเวมายองจีนายอังพิทวากเรยามาอเลนไตตามยาเรกาเบทูตเรนหาเฮามาเฮาปามลาลูตันเดียพิเนจาเวละเยกอปีโกชาจียาสวนาละเยพิเนรากูตุยจาเวสวนาเตียวญากะอะยะมูมูเนตุยกะยาชอกลุตวาบิเนตูเรดุขะเวลูเทียนจีเนเปียวสุเกจาลีเร จานเอจอุชิมองาเลเอ็ดเวิร์ดนั้นส่งน้องอาชาเรตเดนมาต้องท่าเรสกากาส่งนีบีลูเลก้าวในเนนั้นส่งบีลูเลยูซาในเนอดีเบกาหน้ามิวพี่นี่เดดาวิเมมิสซิสเซมเซียปงโอไลชาปีนั้นส่งบีลูยามาไซเมนับเพียงเดินสามาป้าเอาตะคาเรเชิงเทไลเดลูสนีพี่ตูโกเปียวปากเกเรทูเดินเจ้า ยามาอเลนเอริตาอุชิมาฮาแต่เรนปาปีนั่นเซนายจอจอเล่าด้วยมิสเตอร์กริสลีก็คอยอยู่ด้วยส่งเกียร์อุชิมาฮาอีโต้สู้เกเรเอรินีก็ชิลงจีเวคงพนักจีซีบีแต่เจ้าเจ้าเนี่ยตู้อาคารเนี่ยก็เว้นตัวเลยแต่จีเกซ่าอุเคมาฮาขอตัวเลยไทม์มาลูเนียมาปีรานเนี่ยตู้เชียก็กระทั่งอุอัตมีอังสวยไทม์ไลท์ต่อ เนี่ยลงจีกูหลังจีไหลปีเมนบดูเลลูเมไหลตัวขาเชื่อมั่งเนี่ยมาอเลนเอริตาลูเปียวไหลเดดีเน่เทเรนั้นส่วนเนี่ยตัดเองอ่ะเบก้าย่าลูเทเดเลลูเมเร่ขมยาสีกูเบก้าย่าลูเทราวาลูใครลงจังกูจ้าสิสิลาคันนามาหูพูลูเปียวไหลตัวนับผู้จอจีกูท่องท่าตัวราเวดีตัดเองมันไม่เองเมนเบลูพี่เมสุราเมนมาเทกันเรก้าเมนดาวงูตัดที่ยาปีเซนซามีเอลาลูเมเร่ดีรอขมยาเจ้ากู ยามาอเลนตเรนซาตาวงกันเอริตามันตีเรมาหูลาลูเปลี่ยนผีไล่เตะดีรอสบวยกูและตีเนี่ยทูปีดีตเรนอ่ะคู่มันมันเดียวพี่ละก็ดีตเรนเนี่ยปัตตาลูพามาไม่ยาเดียวนับเพียงตเรนซามาดีตเรนตีมาหูเตวุสุราเมนเปลี่ยนเปลี่ยนบีเทวะมาเทยเมงูเตียสวยอะไรเมอเชยมีอเมียนซงเทวะสูปี ดอดานเนี่ยเปลี่ยวเลยที่มาตรวจวิญญาณจีขมยาดีแต่เด้งโอเปลี่ยนไล่ยาเอาเจ้าหาขมยารู้อสุยาจะเผยลงเอตาวงกันปกติยาวมาหกผู้เจ้าหาเนี่ยมาอเลนแต่เด้งใจเอตาวงกันปกติยาวสุราขมยารู้ตีบุกเข้ามาเลยขมยารู้อสุยาแต่เด้งเอียนเอาใจนี่รักกูเจ้าก็ได้หนูปีดาเตียวอันนี้เนาะขมยาจีวันเนี่ยบาร์เลยที่แต่เด้งหาอันมันแต่เด้งพี่เนี่ยบีโมเจ้าเปลี่ยนบีเทมาเป็นไหนบู เฉยมาจ้ารอบ่าวพี่ละก็ดีแต่เด่นเนี่ยปัตตาพีขมยารู้สิอเมียนยาวลาโรมาโมขมยารู้อสุยาพ่อจีมาจ้างเงินเลยมาลาวาเลยเมสุเรสกาโกเอ็งเลยลูไว้จะสูบีเปียวเกลูสักสักค่ะจังยิ่งเคเรลูเปียวเกลูเป็นยังนั้นส่วนเนี่ยแต่เด่นฮะนี่เลยจ้ามายามาพี่อสุยาทันดูแต่ยังเว้นยาวสีลาเกียทูอาคามาอัตวันเว้นเจ้าก้า ยามาอเลนตาวงกันเอริตาโกขอเรกกิสามาอโลอเลียวปีเลตัวเกเรทูตเด้งโกยามาอเลนตเด้งสากาอูซงพอบยาไลนังเกปีซาวีตะฮงทูตะลาเกราจอญาเรตุมญาลาเกยุยไทตันตเด้งสาตะซองอะเพตโตยาวชีเกเรนาเซนูปริตัมญาอาโลเซยิชะนาจินโกอิจะมาจินเนพี่สงจาบาดิชินอาโลเม เจสุมยาอิตมาเรชินอารมณ์แม่มิงลาวาเชนลิสนาเอเวนเซเนมาจูจูไลปาเรชินจะมาการอซาพัตตูเอ็นเทปเชปาเรชินจะมาคูพับยามาการอจานเอจออุชิมาเนตยาปีอเทงอเมอทูดงมาเสียงมองเต็มมองตันด้วยยีตาเรจานเอจอเนตบ้องลาลูอเมียเรจ้าวยาลีโกพับยาปีมาเชปาเรชิน อปวยนูเปียอจีตินเนปะเยผู้เปียวอัญญ์สุอีปะญุยีเวตอถุยรุยเลญ่อลีใจเลมิวเมนลวนเลมုံเมนเปลี่ยนปิวตะบองกูดีหน่วยอุปจีเฉียนมีมะลွတ်ละมียะคินสีกานีเยตวยเสตองลองปะยุยพัสสะจะปันปี่ดุยังโกตอลันมาตะตีโลละดีลาตะบองดาผิดแค่อีตีตะบองเว
โอ้ห้องเชียวจานเจ้ากูนิ้วเหลียวสิกะอเมย์ยาวีสะสมแลนโลยิ้มมองมองเนี่ยพัดตัวงามาอัดด้วยพี่เก๋ตู้สายเส้นแม่มาเทมเอตู้เลียนเปียวจ้าตู้สาวบ้ากูเสียตาหน้าส่งโซเซนดงกาหน้าลูกมาสูงามมือเลยคู่มืองาตัวพี่สะโตตัวทว่าเอาเมย์มันเกย์ สิจับงูตอนนั้นได้ไข่ยามอยู่เพียวอยู่ปูจูยิมาลุ่นละปังงูนวลสีลูจ้าน้องกาลาเววาระทวบอยู่เนเช่หมู่อาตู้มาเตมีตั้งปีอัตวะตัวเหม็นสันเนลันนักกะลาตู้จันสังเกตเทียนเทม่าเนเช่สกากูเนียนปัวทัศน์มาเพียงเลี้ยงตู้สาวสาวนายอามังคุยเพียอันเลี้ยงเพียเค พัสดิ์จับันพัสดิ์ยังอูตอนนั้นยารวยมาจันจินเลยเชื่อว่ามันยาข้างซ้ายดีองจ้าอยู่เพย์ยูชิสิกูมันไม่มาโตส่วนกงดูตุยงดมยาตุยเอชายวีเต้าป่าท้องเปียงตุกลางดีเชี่ยวแลมปียูเกอีพัสดิ์ตอนนั้นหลังดามันหูพันพันสาสงแต่เอาลงอู เต็งจงเสียตัวตู้ใส่ท่าจังตู้อาตะคอเนี่ยยี่เปียวเก๋มาพบยานายอาเต้ใส่เวยี่ใส่เวตู้ยาวารุดีไปสู่จริงเจมันนี่จะเข้จุยเปียลุนีอาอาเต้เลยนี่นี่มีเลียงเงยแข็งดูตอนนี้ตัวจานเอทวีแต่สัตย์เทรนตีเวเวงเวตู้เลียนจริงบ่าวว่าช้าดู นวลบางอัตวะกบ้าเปียตุสิเลนิวเงี้ยมีสิกเวตุตัวยังงามไม่เกี่ยดีดบ้างเวมาหาไหนดีงาเปียนตัวเกงาตัวสูจ้าอันเนี่ยทายวิสิกานาจีวันเลนเนี่ยมีดอดาเป็นเชนเลนเนี่ยตัวเนี่ยช่วยเนี่ยเส้นเส้นตีนิ่งเกี่ยยี่เชนอัตตัวเวเชนนี่ดูใส่ปงเนี่ยได้กู ลูไม่อาเปแล้วแต่ไม่เว่ตัวทบเป็นเหี้ยเส้นเอากูบาลูมาตมารูแล้วมาสู้สาวตัวยาเกาเลียเป้าเส้นท้าโตแล้วไหนสู้เลียเหี้ยเปียวยันเหี้ยที่จะบังเว่ต้องเป็ดเต้ไต่ตัวเว่เว่ยิ้มยิ้มตมยาไหวเพียจ้าอีต้องจ้าเคด้าสโลมยาโก้ปีชะอังปิวจูเพียทุอีสู้อยู่เหี้ยเน่ ต้องมักเจอีเลยเจ้าบงพี่มาคงเชื่อสาคงสาขวายทุกนายวีจูเปียกเข้าคุยเท่านั้นเฉยวีจีมัวอาลงอาซาตงเอาต้องสวยมาพี่พี่สีเปลี่ยนอ๋อเหตุสุญญ์ทว่าตัวนั้นดีโมยันเป็ดเดินเชียงเอีเต็งจงทุนเนี่ยไว้วางพี่วีพี่สีเปล่าปงในสติอาสามาเปียแล้วนัดเดินวี ลุลัยไปวิ่งยาวหน่อยดีเย็บเย็บบ่จานเจ้าหูมันมีเท่าไหร่เจ้าสุกันดีเจ้าสันสีบงามมีนี่ล่ะยาดีสวัสดีเวยาดีเปียงสวยโอ้ห้องนี่เลยมันมีเย็นไงแต่บางตอนเลยแต่ใจเย็นว่ามูจูจ้าตัวนิ้วเลี้ยงงามมาพี่มาตากะพี่ว่าวิจุยมาคงดีเวเชื่อว่าจะ เขาจะยืดดีช่วยเลี้ยงปีศาจแต่บางลาเวช่วยมีแต่เอออดีเนี่ยย้อนทวีอดูเจียนยืดตัวกลุ่นในเสียวปีอีจานเจ้าอุ้ยเชื่อมังกรเนี่ยสังอาเนี่ยมีอัตยิ่งมาเปรย์สุยากับยากับยาเสียมังเต็มหมดแต่ด้วยอีกับยากูเปลี่ยนเลยพอบยาไหลปาดีตีห้าเย็นน่าสบายได้ นาเสนดูปริตมยาอาลงสิจนาเจกูอิจมาเจเนพี่สงจาวาสิเช่อาลงเมจีจูมยาอิจมาเรเช่